ဟုတ်ကဲ့အားလုံးမင်္ဂလာပါခင်ဗျဆိုတော့ကျွန်တော်ကိုယ်တိုင်လဲယုံထားဖို့ယုံထွက်ဖို့ကြိုးစားတယ်ကြိုးစားနေပါတယ်ပေါ့နော်ဒါပေမဲ့လဲဘာမှမပြောဖြစ်မစီစဉ်ဖြစ်မထုတ်လုပ်ဖြစ်မတင်ဆက်ဖြစ်ပေါ့ဗျာအဲ့လိုမျိုးတွေဖြစ်နေရတယ်ဘဝပေါ့အဲ့တော့ဘေးကျန်နံကျက်လို့အလွယ်တော့ကျွန်တော်တို့ပြောကြရတာပေါ့ဗျာဟုတ်လားကျွန်တော်တို့ကဂျီလက်ရဲ့တခြင်းနေရလို့ပေါ့ဗျာတစ်ဖက်ကဟုတ်လားငါရဲ့ဝါဒနာတစ်ဖက်ကငါရဲ့ဝမ်းစာဆိုတာမျိုးလို့ပေါ့ဗျာအဲ့တော့စားစရာမရှိအင်္ဂလာကပေးစရာမရှိဟလာဟိုလူရှိကလည်းဟိုတငယ်ချင်းရှိကလည်းမျက်နှာပြောင်တိုက်ပြီးတော့အေးသမ ्या တိုက်ရတာပေါ့ဗျာတိရောခေအောင်တငယ်ချင်းမုံဘိုးပေးစမ်းပေါ့နော်ဆိုတာမျိုးတွေလောက်ရတာမျိုးပေါ့ဆိုတော့အတ္တိလူမျိုးကျွန်တော်အသက်40ရောက်သွားပြီပေါ့နော်ဆိုတော့ဘဝမှာအတ္တိလူမျိုးအဲ့လောက်ထိစောက်ပြတ်တတ်သွားလိမ့်မယ်လို့တောင်မှဘုဂူကိုမထင်ဘူးပေါ့နော်အရင်တော့ဆိုYouTube လေးတွေကဗာလေးရရာလေးနဲ့ဗာလေးနဲ့ပေါ့ဗျာကြံဖန်ပြီးတဲ့အခါမှာကျွန်တော်တို့ကြားကန်ရက်တီလို့ရတယ်ဆိုပေမဲ့တဖြည်းဖြည်းတဖြည်းဖြည်းနဲ့အဲ့လိုပဲပေါ့ဗျာတစ်ဖက်ကဟလာလူအုပ်ကြီးရယ်တစ်ဖက်ကဟလာဘလိုတွေလူဘလိုတွေတောင်လောက်တဲ့လူတွေလဲဆိုတာတွေကိုလည်းကျွန်တော်တို့ကကောင်းကောင်းသိခဲ့တဲ့လူတွေဆိုတော့ခတ်တယ်ပေါ့ဗျာအဲ့ဟာမှာဟလာအသက်ဘဝခန္ဓာကြီးဆုံးခြင်းဆုံးဆိုပြီးတော့ကျွန်တော်ပြောလို့ရှိသလိုပဲပုံအော်ပြီးတော့ဟလာယနေ့မြုပ်နှံပေးလိုက်ဖို့ဟာကြတော့လဲကိုကအဲ့လောက်မယုံကြည်ပေါ့ဗျာအဲ့တော့အဲ့လိုမျိုးတွေနဲ့ဘေးကျန်နံကျက်ဖြစ်တာပေါ့နော်အဲ့တော့ဘာကြောင့်မယုံကြည်တာတွေယုံကြည်တာတွေဆိုတာတွေတော့နောက်မှာပေါ့ဗျာပြောကြဆိုကြဆွေးနွေးကြတာပေါ့ဗောနော်အဲ့တော့ကျွန်တော်တို့ရှောက်ဖူးခဲ့တဲ့လမ်းကြီးကျွန်တော်ပြန်မလျှောက်ချင်ဘူးတဲ့လားမယုံကြည်ဘူးလို့ဆိုပြီးတော့ပါဇက်ထဲမှာထားလို့မဖြစ်ဘူးဆိုတော့ဇဒွေးကိုထွေးခဲ့ပြီးမှတော့ကျွန်တော်ပြန်မမျိုးချင်ဘူးပါထားတဲ့ဤတုံတုံကိုဘလို့မှဖင်နှဲကိုပြန်ထည့်လို့မရတော့တလို့မျိုးပဲပေါ့နော်လူတယောက်ဘဝမှာတစ်ခေါက်ပြည်ပြည့်ဖြစ်မယ်ဟုတ်လားတစ်ခေါက်ကျွန်တော်တို့ယုံကံခဲ့ကြတယ်တိုက်ခိုက်ခဲ့ကြတယ်ပေါ့ဗျာဆိုချင်တာကဟိုဆိုပါတော့ကျွန်တော်အခုတက်လာတာကအဲ့ဒါတွေကိုကျွန်တော်ပြောဖို့ဟုတ်လားကျွန်တော်အလီပိုင်းပေးဖို့အတွက်ကျွန်တော်တက်လာတာတော့မဟုတ်ဘူးဒီရက်ပိုင်းမှာပဲကျွန်တော်ရုပ်ရှင်တွေအများအပြားကျွန်တော်ကြည့်ပြတယ်ကြည့်ပြတယ်ဆိုတာက HG Way ရေးခဲ့တဲ့ War of the War တွေကMemidan Coronet ဒူပါတယ်ဗျာအဲ့ဒီ1800ပြည့်နှစ်လွန်ကာလ1880နောက်အဲ့ဝင်းကျင်နေရရေးခဲ့တယ်ဟဲ့လားကမ္ဘာဟိုလောကတိုက်ပွဲကြီးတွေအကြောင်းလဲပြီးခဲ့တဲ့နှစ်ကပဲ musically ဟို opera show ပြန်ပြီးတော့2019တုန်းကပေါ့နော်ပြန်ပြီးတော့တိကျက်ပြီးတော့ဖန်တီးထားတာတွေကိုကျွန်တော်ပြန်ပြီးတော့ခံစားရတယ်ဟဲ့လားပြန်ကြည့်ဖြစ်တယ်အဲ့တော့တခါတော့ကအဲ့ဒီမမ်မီတန်မီနဲ့ပတ်သက်ပြီးတော့ပဲဆရာကျော်ဝင်းနဲ့ကျွန်တော်တို့ဟိုးတမ္တာယုံအောက်ကလက်ဖက်ရည်ဆိုင်မှာပေါ့ဗျာကျွန်တော်တို့ဖက်ပြိုင်ပြီးတော့ကျွန်တော်တို့ကြိုက်နေရတာတွေကဘာတွေလဲဆိုတာကိုဆရာကျော်ဝင်းကမမ်မီတန်နေလို့ဆိုပြီးတော့ပြောခဲ့တော့ကျွန်တော်တို့ကမှ HG ဘွဲရဲ့အဲ့ဒီ War of the War ဝတ္ထုကိုကျွန်တော်တို့မှမဖတ်ဘူးခဲ့တာလေနော်သိလဲမသိဘူးဟလာ Drunk Cruise က War of the War ဆိုပြီးတော့2000နဲ့မှ something မှာရိုက်ပြီးတော့ထုတ်လိုက်ဟိုကဘာကြော်သွားတော့လေအဲ့ဒီထဲကဂျိုသားကြီးတွေကိုဆရာကျော်ဝင်းသမတယုံအောင်ကလက်ဖက်ရည်ဆိုင်မှာပြောခဲ့တဲ့မမ်မီတန်နေနဲ့ HG ဝဲနေနဲ့လဲကျွန်တော်မဆက်ဆက်
မိခဲ့ဘူးပေါ့နော်ဒါပေမဲ့ပြီးခဲ့တဲ့ရပိုင်းကမှအဲ့ဒီမျိုးစကလေးဟာကိုကျွန်တော်ပြန်ကြည့်ရင်းနဲ့မှ Wiki Likes လောက်ရတာပေါ့ဗျာ Google Likes လောက် Wiki Likes လောက်ပြီးတဲ့အခါမှာ Translator တွေတကူနဲ့အမျိုးပုံတက်အောင်ပေါ့ဗျာအဲ့လိုမျိုးတွေလောက်လိုက်တဲ့အခါကျတော့မှပဲသွားပြီးတော့ဆက်ဆက်မိတာမျိုးပေါ့နော်အဲ့လိုမျိုးပဲတခါတည်းကမှကျွန်တော်တို့ကအင်မတန်မှကျွန်တော်တို့ဟလာအလေးစားပြီးတော့အားကြပြီးတော့ယူသေးရလောက်ပြီးတော့ထိုင်ကြောခြင်းရလောက်တဲ့အစူအမိတ်နေဆိုတာကလည်းဟလာအဲ1955ကနေပြီးတဲ့အခါမှာ1980ပြည့်နှစ်ဝန်းကျင်နေဒီအမေရိကန်ပြည်တော်စုမှာပေါ့ဗျာအသက်နဲ့ဘဝခန္ဓာတွေဟလာမျိုးစုံပုံအော်ပိအပ်ယဉ်နီမြုံနံပြီးတော့ပြည်တော်စုကိုအဲ့ဒီလိုတီထောင်ခဲ့ကြတဲ့ဟလာလူမဲတွေရဲ့အခွင့်အရေးဖိနှိပ်ချိုးနှိမ်ခံရတဲ့ဟာတွေကိုနော်စစ်ဘရိုက်လို့ခေါ်တဲ့လူတို့အခွင့်အရေးအတွက်ဆိုပြီးတော့မရှူတစောင်းကြီးတစောင်းလို့ပေါ့ဗျာကျွန်တော်တို့လူအခွင့်အရေးဒီမိုကရေစီရေးနဲ့တန်းတူညီမျှရေးဆိုတဲ့ဟာတွေမရှူတစောင်းလို့ပြောရမယ်ဒေါက်တာမာတီလူသာကင်းဂျူနီယာပြောအဲ့ဒီခေအဲ့ဒီကာလတွေတုန်းကပြောဆိုခဲ့တယ်ဟဲ့လားအစိုးဆုံးနေအတွက်ကိုကြိုတင်ပြင်ဆင်ပြီးဩပါတော့အကောင်းဆုံးနေအတွက်ကိုကြိုတင်ပြင်ဆင်ပြီးတော့အဆိုးဆုံးနေကိုလည်းရင်ဆိုင်သွားကြရမယ်လို့ဘာလို့ညာလို့ဆိုတဲ့စကလုံးစကရက်နဲ့ဟာတွေဟာအဓိကစတယ်ဆိုတာမျိုးတွေကိုလည်းကျွန်တော်တို့တဖြည်းဖြည်းတဖြည်းဖြည်းချင်းနဲ့မှကျွန်တော်တို့ပို့ပို့ပြီးတော့ကျွန်တော်တို့မြင်လာရတာမျိုးလေးတွေလည်းရှိတယ်ပေါ့ဗျာဆိုချင်တာကအခုကျွန်တော်intro လုပ်ပေးမယ်เนาะIMDB မှာဆိုလို့ရှိရင်တော့ 7.5 လာဘလောက်လာတော့မသိဘူးရောက်နေတယ် Martin Luther King Jr. ရဲ့ profile ကလည်း Oscar nomination ဝင်နေတဲ့အခြေအနေမျိုးမှာပဲရှေ့တွေရှေ့တွေမှာအဲ့ဒီဇာတ်ကားကိုအထောက်အပံ့ဖြစ်စေမယ်တမိုင်းကြောင်နောက်ခံရုပ်ရှင်တွေဆိုတာကလည်းဖွာဘတ်တော်တွေလိုမျိုးပဲကျွန်တော်တို့ရဲ့mass communication mass media ဆိုတော့เนาะပြောရမယ်ဆိုလို့ရှိရင်ဗျာအဲ့ Disneyland တို့ဟလာ Universe တို့ဆိုတော့ရုပ်ရှင်ထုတ်လုပ်ရေးကြီးတွေပေါ့เนาะ 20th Century Fox တို့ဘာလို့ဆိုတာတွေအကုန်လုံးကအဲ့ဒီဟာတွေကိုထူထောင်ခဲ့တဲ့ဂျူးတွေ American ဂျူးတွေဆိုတာကသူတို့ကြောင့်မို့လို့စัจ java လာကြီးနော် planet ကြီးတစ်ခုလုံးရဲ့ဟိုပျက်စီးနေမှုတွေဟာအဲ့ပုံကိုယ်တွေကြောင့်မလို့တော့မလို့တော့ပြောလို့ရတယ်ဟဲ့လားသူတို့က hero ဖြစ်စေကျင်တာလားသူတို့ကရေခဲတက်တာထဲမှာထည့်ပြီးတော့ frozen လုပ်ပြီး frozen မင်းသမီးလေးဖြစ်စေကျင်တာလားစတဲ့ဟာမျိုးတွေလောက်ထိဗျာဥပမာ Diana တို့ဘာလို့ညာလို့ဆိုလို့ရှင်လဲ Diana တေအောင်လဲသူတို့ရဲ့ဟဲ့လားအောက်ကကျွန်တော်တို့သတင်းမီဒီယာတွေပါပဲတိရဟိုသူတို့ရဲ့အပြင်းပြေဆိုပြီးတော့လှုပ်ထားတဲ့ yellow journalism တွေကပဲဟလာမင်းသား Charles တို့ William တို့ဘာလို့ညာတို့တွေကိုဓာတ်ပုံလိုက်ပြီးတော့ရိုက်တဲ့ဟာပုံ3000လို့ဘယ်လောက်တို့တွေရိုက်တာလေအဲ့လိုဟာမျိုးတွေနဲ့အဲ့လိုမျိုးတွေပေါ့နော်ဆိုတော့အဲ့ဒီလိုပုံကူမျိုးတွေကနေပြီးတော့မှဟလာရိုက်ကူဖန်ဒီထုတ်လုပ်ထားတယ်သူတို့ investment လုပ်ပြီးတော့ဟလာငွေကုန်ကြေးကြခံပြီးတော့ site ထုတ်ပြီးတော့ရိုက်ကူးဖြန့်ချိလိုက်တယ်ဆိုတော့ဇာတ်ကားတွေကိုသူတို့ကအဲ့လိုမျိုးဟိုပီပီယောလေးတော့သူတို့ကသွားလိုက်တာမျိုးမဟုတ်ဘူးပေါ့နော်အဲ့လိုမျိုးကျွန်တော်တို့ရဲ့ဟလာရှင်ကြီးဂေါရမရဲ့ဖွာဘတ်တော်ဘလောက်ဘာညာကွိကွာဆိုတော့အဲ့ဒီ mass communication ဖြစ်တဲ့ဟာမျိုးတွေ ਨੇ အပြိုင်ထုတ်တာပေါ့နော်အဲ့ဒါအပြင်ဖြောပြေးရေးတံပိုးနှုံးဆန်မြင့်မားတဲ့ဟလာပါတော့ Facebook လာမသိဘူးဗျာအဲ့လိုရွက်ကောက်ပွဲပြီးတဲ့ညမှာ
cleansing လုပ်တဲ့ကားတွေရောဘာတွေရောညာတွေရောအဲ့လို civil rights နဲ့ပတ်သက်ပြီးတဲ့အခါမှာတေးကြတာကတော့ Geoff Flight ရဲ့ကိစ္စပြီးတဲ့အခါမှာအဲ့ဒီ American ရေပေါ်စီလို့ပြောရတဲ့ elect ဆိုတဲ့ဟာတွေရဲ့ဈေးကွက်ကိုတွေးမြင်မှုသဲကြီးခိုက်ကိုစုပ်ကိုင်နိုင်မှုเนาะအဲ့ဒါတွေနဲ့အတူတူကျွန်တော်တို့ရဲ့2020 2021ဆိုတဲ့ရုပ်ရှင်ဈေးကွက်ကြီးရဲ့မှာ Civil Rights ဆိုတဲ့လူထုအခွင့်အရေးပေါ့နော်ပြည်သူအခွင့်အရေးအခြေပြုတဲ့ရုပ်ရှင်ဇာတ်ကားတွေဘွမ်းငနဲ့ဘွမ်းငနဲ့ဘွမ်းငနဲ့ထွက်လာတာမျိုးတွေကိုကျွန်တော်တို့ခက်စိတ်စိတ်ကိုကိုကျွန်တော်တို့တွေ့မြင်လာရတယ်။အရင်တုန်းကဆိုလို့ရှိရင်အတ္တိလိုဇာတ်ကားမျိုးတွေကိုကျွန်တော်တို့ကြည်ရဖို့အတွက်တစ်နှစ်လုံးမှာမှတကားနှစ်ကားလောက်ပဲထုတ်ခဲ့တာမျိုးတွေပေါ့နော်အခုဆိုလို့ရှိရင်တော့ခက်စိတ်စိတ်ကိုကိုကျွန်တော်တို့တွေ့မြင်လာရတယ်ပေါ့နော်သူတို့လည်းသူတို့ရဲ့ဟလာတီမြဲခြင်းဆိုတာဘာမှမရှိဘူးမတီမြဲခြင်းဆိုတဲ့ဟာကိုသိလို့ပဲသူတို့ဟလာအတင်းကာရောကိုတမိုင်းတံပိုးနဲ့ဘဝတံပိုးဆိုတာကြံရဲအောင်လို့အတွက်ပဲသူတို့ဖန်တီးထုတ်လုပ်နေတာလားတော့ကျွန်တော်မပြောတတ်ဘူးပေါ့နော်ဆိုတော့ကျွန်တော်မူးနေတာနော်မူးပြီးတော့လွှင့်တာကောင်းကောင်းမွန်မွန်ဒီတော့ပြောဖို့စဉ်းစားထားတာပဲဒါပေမဲ့ကိုစိတ်ကြိုက်ပါတာမပါတာဒါမျိုးတွေလည်းဖြစ်ကောင်းဖြစ်လိမ့်မယ်ပေါ့နော်ကျွန်တော်ကဈေးကျွန်တော်အများအားပြောတယ်မားတော့အသေးတွေသွားပေးသေးတယ်ဟုတ်ဘာညာသိတယ်ဟုတ်နာမည်ခုတ်ပေးပါမမဘာညာခွတ်ကွာနေလို့ဆိုပြီးတော့လေခင်ဗျားတို့ကိုဖြောပြေးရေးကြုတ်ကတင်ဆက်နေရမဟုတ်ဘူးကျုပ်ဟာတွေနားထောင်ရတော့ကျုပ်ငမူးပြောလဲစောက်ကူးမဆိုင်ဘူးဟလာစီသမားပြောလဲစောက်ကူးမဆိုင်ဘူးဘာကူမစောက်ကူးမဆိုင်ဘူးခမားတို့ဆဲလဲကျုပ်ငတ်နေတာပဲမဆဲလဲငတ်နေတာပဲဆိုတော့ကျုပ်ပြောချင်တာကိုပြောနေတာနားထောင်ခြင်းနားထောင်နားမထောင်ခြင်းရင်နေဆဲခြင်းဆဲမဆဲခြင်းနေကူးမဆိုင်ဘူးပေါ့ဗျာဒါကြိုပြီးတော့ declaration လောက်ထားတာအဲ့တော့ son of the south ပေါ့ဗျာဆိုတော့ son of the south ဆိုတော့ကျုပ်တို့စကားနဲ့ပြောမယ်ဆိုရင်ဟုတ်လားတမျိုးကြီးတော့ဖြစ်ကောင်းဖြစ်မှာပေါ့ဗျာအဲ့တော့တောင်ပိုင်းသားပေါ့ကျွန်တော်တို့ကအဲ့လိုဟိုပါပြရမယ်ရုပ်ရှင်ဇာတ်ကားတကားကျွန်တော်ကလာဒီဟာတွေကိုကျွန်တော်ဘာကြောင့်ပြောနေရအောင်ဆိုတော့ခင်ဗျားတို့ channel မြန်မာလေးကဘာသာပြန်ပြီးသားလေးတွေခင်ဗျားတို့ဟလာ download လေးတွေကြည်တယ်ဆောက်ကိုရီးယားကားတွေနဲ့ဆောက်ချိန်ကုန်တယ်အဲ့ဒီ Facebook ပေါ်မှာပဲဟလာနောက်တစ်ပိုင်းကြည်ချင်ရင်ငွေ1000ပေးပါဘာညာကွတ်ကွတ်ဆိုတဲ့အားတွေနဲ့ပဲခင်ဗျားတို့ဆောက်ချိန်ကုန်ပြီးတော့ခင်ဗျားတို့လူအဖွဲ့အစည်းကအဲ့ဒီရုပ်ရှင်တွေကနေပြီးတော့လဲခင်ဗျားတို့တင်ကြားရရှိနိုင်မှုဘာမှမတိုးတက်လာဘူးမဖြစ်လာဘူးဆိုတော့ကျွန်တော်တို့ကတော့ဟလာကျွန်တော်တို့ကဘုကြောင်ဆန်းတို့ဘာလို့ညာတို့ကျွန်တော်တို့ငငယ်တုန်းကလေးစားအားကြတာအခုအချိန်မှာတော့ဘုကြောင်ဆန်းလည်းကျွန်တော်တို့မလေးစားမအားကြဘူးဘာလို့လဲဆိုတော့နိုင်ငံရေးအရင်ဆိုင်ဝါရနဲ့အဲ့လိုမျိုးလက်နက်ကင်လန်းစင်ဆိုတဲ့ဟာမျိုးတွေနဲ့တော့ဂျပန်စစ်ဂျပန်ရှိမှသွားပြီးတော့အဲ့လိုမျိုးသွားပြီးတော့လုတ်ခဲတဲ့အားတွေအတွက်ကျုပ်တို့တိုင်းပြည်မှာအဲ့ဒီစောက်တမ်ဘရောဆိုတဲ့ဟာမျိုးကြီးတွေနဲ့လည်းကျုပ်တို့ရင်ဆိုင်ကြရတာပေါ့ဗျာအဲ့တော့ဘာဘီလီယံယဉ်ကျေးမှုနိုင်ငံရေးအရင်ဆိုင်ဝါဒစုပ်ကင်ထားတယ်ဘသူကိုမဆိုကျုပ်တို့ကမှအဲ့ဒီစောက်စက်တက်ကြီးကိုမှကျုပ်တို့ကမကြိုက်လို့မှလုပ်နေတဲ့လက်မခံနိုင်လို့ဒါတွေကိုပြောဆိုနေပြီးတော့အငတ်ပြတ်ခံပြီးတော့ကျုပ်တို့လုတ်ကင်နေကြတဲ့ဟာတွေလေအဲ့ဒီကောင်တွေကိုအဲ့ဒီကောင်တွေထပ်မရိုင်းပြီးတော့ဘလို့လုတ်ကြမှာတော့နော်ဆိုတော့အဲ့ဒီဟာတွေကိုဒေါက်တာမာတီလူသကင်းရဲ့နော်အမေရိကန်ပြည်ထောင်စုမှာကွန်စတီကျူရှင်းနဲ့သူတို့ရဲ့ဒီကျွန်တော်တို့ပန်နယ်ကုတ်ကိုပေါ့ဗျာပြည်မှုဆိုင်ရာဟာတွေကိုပြင်ဆင်လိုက်နိုင်တဲ့အဲကွန်စတီကျူကျွန်တော်အမှတ်လွဲခြင်းလွဲမယ်နော်အဲ့ဒီပုံမှန်တွေပိုင်းညာလဲကျွန်တော်ဥပဒေနဲ့ပြီးတာမဟုတ်ဘူးအဲ့တော့အာ78ချိန်မြောက် amendment ကဘယ်ဟာကို amendment လုပ်လိုက်တဲ့ဟာတွေမှမသိဘူးအဲ့ဒါတွေနဲ့အကာအကွယ်ပြုလိုက်နိုင်ရတယ်နော်အဲ့တော့အဲ့ဒီလူမဲတွေရဲ့ဟလာအခွင့်ရေးအမေရိကန်မှာလဲအခုအချိန်ဒီဟလာအမေရိကန်ဆောက်မပါပါလို့ဟာမျိုးကောင်းနေရအတူနဲ့အဒေးနဲ့အင်းနဲ့အားနဲ့ဒေါ်နယ်ထရန့်လို့ဆောက်ယူမျိုးလဲအနိုင်ရပြီးတော့သမ္မတဖြစ်အောင်ဒီဟလာ
ထောက်ခံအားပေးနေတဲ့လူဖွဲ့စည်းအမေရိကန်လူဖြူမြောက်ဖြူမဘာသားတွေလည်းအများကြီးပဲနော်ဆိုတော့ကျွန်တော်တို့ကကဘာကြီးကိုဟလာပင်ကွင်းစာအုပ်ကဟလာပင်ကွင်းပုံနှိပ်တိုက်ကရိုက်နှိပ်ပြီးတော့ထုတ်ဝေဖြန့်ချီလိုက်တဲ့စာအုပ်ကို깟ပြီးတော့အင်္ဂလိပ်လိုဟာဟူဒီရှင်နရီကောက်လန်ဒီရှင်နရီကောက်လန်ပြီးတော့လဲဘာသာပြန်ဆိုပြီးတော့ဖတ်ရှုနေစရာတွေမလိုတော့တဲ့ခေတ်ကြီးကိုရောက်နေပြီဆိုတာလေးတွေကိုလည်းကျွန်တော်အဲ့ဒါလေးတွေလည်းပြောလို့ရဟလာ Microsoft Translator ကနေပြီးတဲ့အခါမှာတိန်ကောက်ပြန်လိုက်ဟလာဘလိုက်ဖတ်ကြည့်မဖတ်နိုင်ဘူးလားအဲ့ဒီစာ copy ယူရဲပြီးတော့ Google Translator တွေကိုပုံစံပြတ်ထက်လိုက်အဲ့ဒီတည်းမှာ test to speak ဆိုတဲ့စာကနေပြီးတော့မှအတန်အဖြစ်ပြောင်းလဲတဲ့အမျိုးသမီးတူဒီတော့အမျိုးသမီးပေါ့ဗျာ Google မရဲ့အတန်နဲ့နားတော့နားတဲ့ကိုဝင်တာပဲခင်ဗျကောင်းခြင်းမကောင်းခြင်းဆိုတာခင်ဗျားတို့တုတ်တူအတွက်ဒီကုချိန်မှာရွေးချယ်စရာမရှိဘူးအဲ့ဒီလိုမျိုးတော့ဟလာ work လေးတစ်လုံးကို dictionary 3အုပ်လောက်လှန်3အုပ်တောင်မကဘူး4အုပ်3အုပ် blacks english to english dictionary ပါ깟ပြီးတော့ဖတ်ရလောက်အောင်ဒီ27ရာစုဆိုတဲ့ဟာမှာအဲ့လောက်စောက်ချိန်နေမပေါ်တော့ဘူးဗျာတဲ့ဟုတ်ဆိုကြတာကဒီကျွန်တော်တို့ကကဘာကြီးနဲ့ကိုခင်မိမိကဘာကြီးကြည့်မြင်မဟုတ်တော့ဘူးကျွန်တော်တို့သဘောပေါက်နားလည်ထားကြဖို့ဟာကကဘာကြီးကရွာကြီးလည်းမဟုတ်တော့ဘူးနော်ကျုပ်တို့ထွက်ပြေးလို့လည်းမလွတ်တော့တဲ့ကျုပ်တို့ရဲ့အသွေးအသားနဲ့ကဘာကြီးနဲ့ဟာတထက်ထဲကြီးဖြစ်သွားပြီအဲ့ထက်ပိုပြီးတော့အသွေးအသားကနေပြီးတော့ကျွန်တော်တို့ရဲ့ဟလာဟို luxury ဘယ်ဟာတွေဖြစ်လာအောင်မလဲကျွန်တော်တို့မသိဘူးခင်ဗျားတို့ကျုပ်တို့လူအဖွဲ့စီကတော့အဲ့ဒီ app ဆိုတဲ့ဖုန်းထဲကအပြာရောင် logo လေးတခုတည်းနဲ့ပဲသွားမယ်ဆိုလို့ရှိရင်အဲ့ဒီမှာ channel မြန်မာနေပြီးတော့သူတို့ဘောင်ခတ်ပြီးတော့မောင်းသွင်းခြင်းတဲ့ဟာမျိုးတွေလောက်ကိုပဲခင်ဗျားတို့ကိုဘာသာပြန်ပြီးတော့ free service ဆိုတာကသူတို့မှာ hidden agenda အမြဲတမ်းရှိတယ်သိတယ်ဟုတ်ကျုပ်တို့လိုကောင်မျိုးတွေကပဲစောက်လကားဆိုပြီးတော့ဆဲခြင်းဆဲဆိုခြင်းဆိုဆိုပြီးတော့ဟဲ့လားလောကပါလာတရားလိုဟာမျိုးမူယူပြီးတော့လေကျုပ်တို့ကပြောဆိုပြီးတော့ကျုပ်တို့ကစောင့်မုန်းခံပြီးတော့လုပ်နေတာဂျန်တဲ့ဟာတွေခင်ဗျားတို့ဝင်ကြည့်တယ်မလားကျုပ်တို့ရာကလာလူပနတန်းဝင်ကြည့်တယ်လာတာကြော်ညာဆိုပြီးတော့ပဲအဲ့လိုလောက်တာခင်ဗျားတို့ကြတော့လဲဘောင်သွင်းပြီးတော့သူတို့လိုချင်တဲ့စောက်ပေါ်လူအဖွဲ့စည်းနဲ့အဲ့ဒီစောက်ရုပ်ရှင် CD တွေနဲ့အချိန်ကုန်တယ်ဟုတ်လားငါတို့ Facebook ပေါ်မှာမာလာစာခါဘာညာကွိကွာခင်ဗျားတို့တက်ရေးမယ်ပြီးရင်ခင်ဗျားတို့အဲ့ဒါအားရအောင်ဆဲဆူသူများတွေကိုယ်နဲ့မချိန်တတ်တဲ့ဟာတွေခင်ဗျားတို့သွားပြီးတော့ဆဲဆူပြီးရင်ခင်ဗျားတို့ဘာလုပ်တော့ဆိုတော့အဲ့ဒီရုပ်ရှင် CD ပဲခင်ဗျားတို့ပြန်ပြီးတော့သွားပြန်ကြည့်နေကြတဲ့ဟာမျိုးတွေလေအဲ့တော့ကဘာကြီးဘာဖြစ်နေမှန်းလည်းမသိဘူးခင်ဗျားတို့လွန်ခဲ့တဲ့နှစ်20လောက်ကရိုက်ခဲ့တဲ့ယူရီးယားကလည်းခင်ဗျားတို့ဟာဟာမင်းသမီးအသေးဆိုပြီးတော့ကျုပ်တို့ကိုလာပြီးတော့ introduction လုပ်ပြီးတော့လာပြောနေတော့ကျုပ်တို့ကဘလို့ပြောရမှန်းလည်းမသိဘူးတဲ့ဟုတ်နော်အဲ့တော့2020တို့ဟလာ2021ဟလာပြီးခဲ့တဲ့လာထွက်တာဆိုလို့ရှိရင်ဟလာရုပ်ရှင်ဇာတ်ကားတွေအင်မတန်မှကောင်းတယ်ဒီအပိုင်းတွေမှာထွက်တဲ့ဟာတွေဆိုရင်ကျွန်တော်တို့ဆိုရင်ဒါတွေ2 rank လို့ဘာလို့ကနေပြီးတော့ဆွဲချပြီးတော့အဲ့ဒီ translator တွေကပဲသူ့ရဲ့ english subtitle ကိုဘုံဆိုပြီးတော့ထုတ်ပြီးတော့ပြန်ပြီးတော့ဟာလာကျွန်တော်နဲ့ကျမနဲ့တွေကတော့ကျွန်တော်ယောက်ျားကြီးပြောနေတာကတော့လေကျမဖြစ်ချင်တော့ဖြစ်နေမှာပဲခင်ဗျားတို့ရဲ့အုံနှောက်ကိုအလုံးလုံးပြီးတော့ကိုယ့်ဟာကို editor လုပ်ပြီးတော့ဖတ်ကြရကြည့်ကြရခံစားကြရမှာပဲ post modern ခေတ်ဆိုတာကအဲ့လိုပဲဖြစ်ဆွတ်ပြီးတော့ပဲအဓိပ္ပာယ်နားလည်သဘောပေါက်ကြရမယ် impressionism နဲ့ဟာကြီးပေါ့ဗျာဆိုတော့ကျုပ်ရဲ့ဟာကိုကျုပ်မရောက်တော့မှာပဲဆိုတော့အဲ့တော့အဲ့လိုပြန်သွားမယ်ကြည်ပါလာခဲ့ပါဝင်ခဲ့ပါကြည်လဲပါလို့ခေါ်အောင်ကျုပ်ကရုပ်ရှင်မင်းသမီးလို့ဈေးရောက်နေတာလည်းမဟုတ်ဘူးဗျာအဲ့တော့ကျုပ်ပြောချင်တာပြောတာကြည်တင်ကြည်မကြည်ချင်းနေနော်အဲ့တော့အဲ့ဒီဇာတ်က Son of the South တောင်ပိုင်းသားပေါ့ဗျာအဲ့တော့ American ပြည်တွင်းစစ်မှာလူမဲတွေကအဲ့ဒီတောင်ပိုင်းဆိုတဲ့ဟာကနော်1980ပေါ့ဗျာ1950ဆိုတဲ့ပတ်ဝန်းကျင်ကာလတွေတုန်းကနော်အ
မားတို့ကျုပ်တို့အတိုင်းပြည်မှာဆိုတော့ဘိုးတော်ဖရာလေးဘက်ကုန်းနဲ့ခစ်ပေါ့ဗျာနော်တကယ်ကိုဘိုးတော်ဖရာလေးဘက်ကုန်းနဲ့ခစ်နော်အဲ့ဒီအချိန်မှာကဘာကြီးမှာကော့တွန်ပေါ့နော်ကျွန်တော်တို့ခြေတဲကိုကဘာစီးပွားရေးမှာခြေတဲကိုထုတ်လုံးနိုင်တဲ့ဟဲ့လားနံပါတ်1ဆိုတဲ့ market ပိုင်ရှင်ကြီးကကျုပ်တို့ရဲ့နေမဝင်အင်ပါတာအရှင်သခင်ကြီးအရှင်သခင်မကြီးတွေရဲ့တိုင်းပြည်ပေါ့ဗျာဗြိတိန်ပေါ့ဗျာဆိုတော့ဗြိတိန်ကအဲ့ဒီကော့တွန်တွေကိုထုတ်ဖို့ရတဲ့အတွက်ဟဲ့လားခြေတဲတွေကိုထုတ်ဖို့ရတဲ့အတွက်ဟိုဟဲ့လားတော်အာဖရိကလည်းသွားပြီးတဲ့အခါမှာဟလာဒီများကိုသွားပြီးတော့ကျုပ်တို့ဗျာကြက်တွေငှက်တွေသွားပြီးတော့ဖမ်းလို့ရတယ်ဟေးဆိုလို့ချင်းသွားပြီးတော့ဖမ်းကြတယ်လို့ပေါ့ဗျာအရိကဟလာလူမဲတွေကိုလည်းအကုန်လုံးတပ်ဖြတ်ပြီးတော့ရိုက်နှက်ပြီးတဲ့အခါမှာယဉ်ကျေးတဲ့လူအဖွဲ့စီဂျီစီကိုအဲ့လိုပဲအာရမခေါ်ဆောင်လာပြီးတော့ကျုံပြူခိုင်းပြီးတော့အဒီတောင်ပိုင်းမှာအမေရိကန်ပြည်ထောင်စုရေလို့ဖြစ်မလာခဲ့အမေရိကန်တောင်ပိုင်းမှာအဲ့ဒီအာဖရိကကပန်းချုပ်ပြီးတဲ့အခါမှာခေါ်လာတဲ့လူမဲကျွန်နေနဲ့ဝါကွန်းကိုစိုက်ကြတာပေါ့ဗျာအဲ့တော့ဟဲ့လားဂျော့ဂျ်ဝါရှင်တန်တို့ကဟဲ့လားပြည်တော်စုတိတောက်ရေးဆိုတဲ့တောင်ပိုင်းနဲ့မြောက်ပိုင်းနဲ့ပြီးအမေရိကန်ပြည်တွင်းစစ်ကြီးတို့ဘာလို့ညာတို့ဖြစ်တဲ့အချိန်မှာလဲဟာဒီတိမ်ပြင်အဲ့ဂျော့ဂျ်တိုက်ပေါ့ဗျာဂျော့ဂျ်တုံးကဟဲ့လားဒီကောင်တွေကငါတို့ရဲ့ကိုလိုနီတွေကိုဗာဒီကောင်တွေကယူပြီးတဲ့အခါမှာဟဲ့လားကွန်ဖန်concentration လုပ်မယ် concentracy တွေပေါ့ဗျာဆိုတော့ကျုပ်တို့ ਨੇ ဘာသွားတူလုံးဆိုတော့ရခိုင်တို့ကျုပ်တို့ ਨੇ ဖြစ်ခဲ့တဲ့ဟာတို့ဘာလို့ညာတို့တွေမှာအင်မတန်သွားပြီးတော့သမိုင်းနေမှာသွားပြီးတော့တစ်ထက်သေးကြနေတဲ့ theory တွေကိုကျွန်တော်တို့သွားတွေ့ရတာမျိုးတွေရှိတယ်အဲ့ social science ကိုကျွန်တော်တို့ဖတ်တော့ဖတ်ကြည့်ဖတ်ဖူးဒီအခုစရှိတာပေါ့ဗျာเนาะဆိုတော့အဲ့တော့ social science ရဲ့အောက်မှာဘာတွေပါလာတော့ဆိုတော့ revolutionary study တို့ math ကျွန်တော်ကကျွန်တော်စတင်ဖို့အတွက်ကျွန်တော်စဖတ်တာပါအဲ့ mass communication တို့ mass media တို့လူတုမနာခံမှုတို့လူတုခုခံမှုတို့ဟာလား civil resistance တို့ civil disobedience တို့တွေကိုကျွန်တော်ရောက်သွားရင်းနဲ့မှာအဲ့ဒီနောက်ဆုံးဘက်က social science ဆိုတဲ့ဟာတွေမှာတွားပြီးတော့ကောင်းကျိုးချုပ်တာပေါ့ဗျာအဲ့တော့ကျွန်တော်တို့တက္ကသိုလ်တက္ကသိုလ်ကလာမနှုတ်သားတို့ဘာတို့ညာတို့ရှေးဟောင်းသူသေတနာတို့ဘာတို့ညာတို့စောက်တလွဲကောင်တွေပါဗျာကျုပ်တို့ကအင်္ဂလိပ်စာ50တမတ်နဲ့စရန်အောင်ပြီးတော့စောက်ရှက်မရှိအဲ့ဒီလူမျိုးကိုရှေးဟောင်းသူသေတနာဆိုတဲ့ BA Archaeology ဆိုတဲ့အဲ့လိုစောက်သုံးမကြလူကကျုပ်တို့ကမှစောက်သုံးမကြတာဗျာအဲ့ဒီဘွဲလိုဟာမျိုးတွေကဟဲ့လားအဲ့ဒီအင်္ဂလန်တို့ဟလာဟာဗတ်အမေရိကန်တို့ဘာလို့ညာတို့မှာဆိုရင်အိုးဟလာလူအချင်းတို့တောင်မှဘာတော့ရွှေလင်ပန်းနဲ့တင်ပြီးတော့မှအဲ့ဒီလူမွေးဖွားပြီးတော့ပန်းစင်ခဲ့တဲ့ကောင်မျိုးတွေမှတိုက်ရောက်ပြီးတော့တင်ကြားနိုင်တဲ့ဘာသာရက်တွေကိုကျုပ်တို့ကအိုးဘဖေလူကျွဲဆိုပြီးတော့ကျုပ်တို့ကဘီအိုကေဘုခါဆိုပြီးတော့မှကျွန်တော်တို့လေတန်းလောက်ထိဘုန်းတော်ကြီးသင်ပညာရေးအကြောင်းတွေမှာပဲကျွန်တော်တို့မူလာတန်းဆိုတာအကုန်ဆုံးခဲ့ရတာလေကျွန်တော်တို့အညာမှာကြီးရဲကောင်းနေဆိုတော့အဒီလို BOK ဘုခလို့ကောင်းမျိုးတွေကရှေးဟောင်းသူတွေတနာကြီးတက်ပြီးတော့အင်္ဂလိပ်လူတွေဘာဖြစ်ဖြစ်မနုဿတွေပါဒါမှအခုကြုတ်ပြောနေတဲ့စောက်တန်ဘိုးတွေဘယ်လူတွေပဲထွက်လာတော့တာပေါ့ဗျာဆိုတော့ဆောက်စင်ကအဲ့လိုဟာမျိုးလေတနိုင်ငံလုံးကလည်းဟာလာအခြေခံပညာမှာယင်းနှိမ့်မြုံနှံနိုင်တဲ့ကောင်တွေအကုန်လုံးကလည်းစိတ်သက်ကသူကလွဲပြီးတော့ကျုပ်တို့လိုဟာမျိုးတွေလာတက်ဖို့လေလူအဖွဲ့အစည်းကဘယ်မိဘတွေကများငါသားသမီး6ဘာသာနဲ့9ဘာသာနဲ့ဂုံတူးရလို့ဟေးဖီလိုဆိုဖီကိုငါသားသမီးကိုတော့ဖြင့်တက်ကိုတက်စေရမယ်ဟာလာရှေဟောင်းသူတေသနာမနုဿလိုဟာမျိုးကိုငါသားသမီးကိုတော့ဖြင့်တက်စေရမယ်လို့ခမည်းတော်ဗမာတွေရဲ့ဘယ်မိဘတွေကမှလုပ်ခဲ့ဘူးလားမရှိဘူးအဲ့တော့ဆရာဝင်နေအကုန်လုံးကျွန်တော်တို့ကအားအားကြောင့်မလို့သူတို့ကျွန်တော်ကဘာဥပဖြစ်လို့ပြောတာမဟုတ်ဘူးเนาะចောင်းစာအင်မတန်တော်ကြပါတယ်အခြေခံပညာမှာယင်းနှီးမြုပ်နှံရအောင်မအင်မတန်မှသိခဲ့ကြတယ်သူတွေပေါ့เนาะကျွန်တော်ကတော့ငမိုင်ငရိုင်းနေဗျာဟာလာရှစ်တန်းလောက်မှာကျွန်တော်ကចောင်းလက်ဟာလာဗီဒီယိုကြည့်စလိတ်တော့ဟာလာမောင်ချုံးွယ်ကဗျာတွေနဲ့ဟာလာတာယာမင်းဝေနဲ့သူတွေကိုစလိတ်လဲတို့နေလဲညို့ငါ့ကိုအိမ်ပြန်ပို့ကြပါတော့ဗာရညာတို့ဘာမှမသိညာမှမသိတွေနဲ့ကျုပ်တို့ကလုတ်ခဲတဲ့ကောင်နေဟဲ့လားအကြောင်းသားလုတ်စားခဲ့တဲ့ကောင်နေသူတို့
ไอ้ลูกนี่ป่ะเปียถ้าว่าတော့ไอ้တော့ไอ้ลูกกองမျိုးนี่กะจุกตัวไอ้ลูกบัฟเฟ่ลูกจวยลูกหาမျိုးนี่เนี่ยจุกตัวနေแกပြုတ်ไปได้คามาอะคูဒီกาลานี้เเละมาတော့ကျွန်တော်တို့ด้วยลงอ่ะกบ้าติดจี้ป่ะเปียကျွန်တော်တို့ด้วยล่ะเบรงอ่ะมากูบลูมาไม่ผ่านနိုင်ไม่ปิ้วနိုင်เนี่ยหาริโอดงไดเนี่ยสุบิ้วแล้วลุกไก่နိုင်ผ่านနိုင်ตีနိုင်ตัวได้หาမျိုးนี่มาအဲ့ဒီဟလာအဲ့ဒီ civil disobedience လာ civil resistance လာဆိုတဲ့ဟာတွေပေါ်ပေါက်လာရတဲ့เนาะခုနကပြောတဲ့အဲ့ဒီပြည်တွင်းစစ်မှာเนาะစုစုပေါင်း3တန်းလောက်ရှိမယ်နဲ့တူတယ်ဗျအဲ့ဒီကျွန်နေရဒီစစ်ပွဲမှာအသက်ပေးပြီးတော့ဘဝတန်ဖိုးတွေယဉ်နီးမြှုပ်နှံပြီးတဲ့အခါမှာပေးအပ်ပြီးတော့တိုက်ပွဲဝင်ကြတာပေါ့ဗျာ။ဘာကြောင့်လဲဆိုတော့သူတို့မွေးလာတဲ့သားသမီးလောက်မှာဟုတ်လား။လွတ်လပ်စွာသွားလာပိုင်ခွင့်နေဟုတ်လား။ရာနိုင်လိမ့်မယ်နော်။လွတ်လပ်စွာဟုတ်လား။ရွေးကောက်တင်မြောက်ခွင့်နေ။ကိုကသူများကိုရွေးကောက်ခွင့်ရှိတာမျိုးနော်။အဲပြီးရင်သူတို့ရဲ့မြေမျိုးဇက်လောက်မှာတော့ဖြင့်လွတ်လပ်စွာရွေးကောက်တင်မြောက်ခံပိုင်ခွင့်လို့ဟာမျိုးတွေရလာကြလိမ့်မယ်လို့ယုံကြည်စွာနဲ့အဒီဟလာကျွန်းဆိုပြီးတော့ခေါ်သွင်းလာတဲ့ဟာတွေနော်အဲ့တော့အဒီဟာတွေမှာပြထားပါတော့အဒီကာမက်တို့ဝါရှင်တန်တို့ရဲ့အဆက်အနွယ်တွေပါညာမပြောတော့ပါဘူးနော်အဲ့တော့မာတီလူသာကင်းတို့ခေတ်ကိုရောက်တော့1955ကနေပြီးတော့ဘာမှမကြသေးဘူးကျုပ်တို့1962ခုနေလာဘုံနေဝင်းဘာပြုတယ်ညာပြုတယ်ဆိုတဲ့အချိန်ဒီအမေရိကန်စောက်စစ်တပ်ကလည်းအဒီလူမဲတွေရဲ့စပရိုက်ဆိုတဲ့ဟလာလူဒူးအခွင့်အရေးဆိုတဲ့တောင်းဆိုမှုတွေဒေါက်တာမာတီလူသာကင်းတို့ဦးဆောင်ပြီးတဲ့အခါမှာတောင်းဆိုတဲ့လှုပ်ရှားမှုတွေเนาะဒါဘတ်စကာဝိုက်ကော့လုပ်တဲ့ကမ်ပိန်းကနေပြီးတော့စတာ1955မှာပေါ့เนาะဆိုတော့ခဏလေးကျွန်တော်တချို့ဟာလေးတွေကတမိုင်းဆိုင်ရာအချက်အလက်တွေဖြစ်တဲ့အတွက်ကျွန်တော်ကျွန်တော်စောက်ခွက်ကြီးနဲ့ဓာကြီးဟာဟလာဘရော့မှာကျုပ်ဖြတ်ပြတ်မှာပြတ်မဲ့ကိစ္စမျိုးတွေဆိုတော့ကျုပ်ကတော့ကျုပ်ကအမှားမခံဘူးခင်ဗျားတို့ကျင်နဲ့အောင်လို့သာကျုပ်ကမပြောရင်မပြောမယ်ကျုပ်ဖာကျုပ်ကတော့ကျုပ်မှန်အောင်တက်အောင်လို့ကျုပ်ပြောရတာပဲပေါ့ရောဘလောက်မူးမူးပေါ့နော်ဆိုတော့1955ကနေပြီးတော့1980အထိကြာခဲ့တယ်ဗျာအဲ့ဒီဒါမာတီလူသာကင်းဦးဆောင်တဲ့ Civil Rights Movement ပေါ့နော်အဲ့တော့အတီနော်ဘတ်စကာတပိတ်ပေါ့ဗျာဘတ်စကာတပိတ်ဆိုတာကအဲ့ဒီမစ္စစ်ဆပီယာလူမဲတွေကဘယ်ဟိုသွားကျင်တယ်နယူးယောက်သွားကျင်တာလားဘယ်ဟိုသွားကျင်ချင်းဘတ်စကာစီးကွင်းကိုတောင်မှခင်ဗျားတို့တိတ်အထင်ကြီးလေးစားတယ်မြောက်ဖြူတွေကစီးကွင်းပေးခဲ့တာမျိုးမဟုတ်ဘူးနော်အဲ့တော့အဲ့လိုမျိုးတွေကိုလည်းဥပဒေတွေနဲ့ကန့်တတ်ပြီးတော့အမေရိကန်ပြည်ထောင်စုမှာပဲအဲ့လာအဲကုန်လန်ပို့ဆောင်ရေးဥပဒေအရဆိုတဲ့ပြီးတော့မှခင်ဗျာကဘာကြီးရဲ့ယဉ်ကျေးတဲ့လူအဖွဲ့အစည်းကြီးစီကိုချစ်တတ်တဲ့ဆောင်ကလမ်းမှာအဲ့ဒီလိုပဲလူဘာဝါးစရာမလိုပဲနဲ့လူဘာဝါးတဲ့ကောင်တွေကအဲ့လိုပဲစောက်ဥပဒေနဲ့အညီဆိုပြီးတော့လုပ်ခဲ့တဲ့ကောင်တွေကြီးရယ်ပဲတကယ်တော့အဲ့ဥပဒေဆိုတာကအခွင့်အရေးတွေပေးဖို့ဟဟလာတော့လွယ်သုံးစားလုပ်ဖို့အတွက်မဟုတ်ဘူးဥပဒေဆိုတာမျိုးကနော်ရှိတယ်ဟဟလာကလိန်စင်ညမ်းစင်ပြီးတော့ကိုစောင့်မြင်ကတဲ့လူဟာဟဟလာစလိတ်တို့ပြစ်ချသွားတဲ့ဟာကိုခမရစီပင်သားရအဲ့ဥပဒေနဲ့စောက်တရားဆွဲဖို့အတွက်ခမရဥပဒေဆိုတာကပြဌာန်းထားတာမျိုးမဟုတ်ဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့ဟဟလာနောက်တိုင်းဥပဒေနဲ့တွေးခေါ်ပညာရှင်ကြီးစိန့်အော့ဂတ်စတင်ကပြောတယ်မတရားတဲ့ဥပဒေဆိုတာမျိုးကဥပဒေလို့တော့မခေါ်ဘူးဆိုတာမျိုးပေါ့ဗျာနော်အဲ့တော့ကျွန်တော်တို့ရဲ့ဟလာliberal democracy ရဲ့ဖခင်ကြီး John Locke ကလည်းတဘာဝတရားကြီးနဲ့နော်လူနဲ့ကြားတဲ့ဟာဗြိတိန်တွေအတွက် social contract ဆိုတာတွေနဲ့နော်ဘလို့နေထိုင်ရှင်သန်ကြမှာလဲဘလို့အာမခံချက်တွေပေးမှာတော့နော်ဘာတွေကိုခင်ဗျားတို့ကဟလာအနာဂတ်ကြီးအတွက်ခင်ဗျားတို့ကစီစဉ်ထားတဲ့အတွက်ကျုပ်တို့ကခင်ဗျားတို့နဲ့ပါကြောင့်ပူပေါင်းဆောင်ရွက်ရမှာတော့ဆိုတော့အခြေခံဟာတွေကို social contract ဆိုတဲ့ဟာတွေနဲ့ကျွန်တော်တို့ကအစိုးရတို့နိုင်ငံတော်တို့လူအဖွဲ့အစည်းတို့ဆိုတာအစိုးရတရက်ရှိလားနှစ်ရက်ရှိလား
ဖွဲ့စည်းခြင်းသလိုဖွဲ့စည်းရောဟုတ်လားအတ္တိပရိညာဉ်နေနဲ့ကျွန်တော်တို့သွားရတာပေါ့နော်အဲ့ဒါတွေအတွက်အခြေခံဥပဒေဆိုတာမျိုးတွေကိုပြဋ္ဌာန်းကြရတာပေါ့အဲ့တော့နော်အတ္တိ1950ကနေပြီးတော့1950နော်ဘိုးတော်ဖရာလေးဘက်ကုန်းနဲ့ခစ်ဟဲ့လား1900ဝင်းကျင်အဲ့လောက်တွေတုန်းကအမေရိကန်ပြည်ထောင်စုတီထောင်ရေးဆိုတဲ့စစ်ပွဲကြီးထဲမှာအဲ့လိုတန်းနဲ့ချီပြီးတော့သေကြီးပျက်စီးခံခဲ့ကြရတဲ့ဂျွန်နေရဲ့ dream ကအဲ့ဒီ1955နော်အဲ့လောက်ရောက်တဲ့အထိခင်ဗျားတို့အဲ့ရုပ်ရှင်ကိုပြီးလို့ရှင်ကျွန်တော် link ကိုလည်းကျွန်တော်အောက်မှာကျွန်တော်ဟိုလုတ်ပေးပါမယ်ကျွန်တော် drive ပေါ်မှာလည်းတင်ပေးထားမယ်ခင်ဗျားတို့ join ကျင်နေဆို torrent နေပေါ်ကလည်းတက်ဆွဲပေါ့အဲဒါပေမဲ့တော့ virus အကိုက်ခံရရင်တော့ဘာလို့ညာလို့တော့ကြောက်တာဝင်မယူပေါ့ဗျာ။ဘာကြောင့်လဲဆိုတော့ adventure ဆိုတာတော့ဟာပင်လယ်ထဲရွတ်လွန်သွားပြီဆိုတာ ਨੇ မုန်တိုင်းတန်ခံရနိုင်တဲ့ရေနဲ့နိုင်တဲ့ဒါမျိုးကတော့ရှိမှာပဲသူတို့စွန်စားရတာပဲ။ကြောက်တော့ဘက်လာအဲ့လိုမျိုးပဲစွန်စားပြီးတော့ဆမ်ဝဲရတွေပါတယ်အကိုက်ခံပြီးတော့မှလည်းကြောက်တို့ဒါတွေလောက်ကင်ပြီးတော့နေကြရတာပဲပေါ့နော်။ဆိုချင်တာကအတ္တိလိုမျိုးပေးအပ်ပြီးတော့လာခဲ့ရတဲ့ဟာတွေလောက်ခဲ့ကြတယ်ဆိုပေမဲ့လည်း1955ကောင်ကွာ90ဝင်းကျင်เนาะအဲ့လောက်ဒီလူမဲတွေမစည်းရတဲ့ဗစကာเนาะလူမဲတွေထိုင်စားလို့မရတဲ့စပွဲစားတောက်ဆိုင်တန်းเนาะရုပ်စွာအဆုံးများလက်စေးတဲ့ဘင်စင်ကူကစပြီးတော့เนาะမြင့်မြတ်ကြီးကျယ်မြင့်မြတ်တော်မူသောเนาะမဟာလူပြူကြီးတို့အသုံးပြုရန်လက်စေးပင်စင်နော်ဒီဟာကတော့ဖြင့်နော်ကျွန်လူမဲတွေနော်အသုံးပြုရန်လက်စေးပင်စင်ဆိုပြီးတော့တော့မှစကတ်ပြီးတော့မှထားတာစောက်စပွဲကိုအစားဟိုဘက်တဝိုင်းဒီအဲ့လိုမျိုးတွေနဲ့ဗျာကျွန်တော်ကကျွန်တော်ရဲ့ personal account မှာကျွန်တော်ပြောတယ်ခင်ဗျားတို့ဟာဟာလာတကြပါကီဆိုပြီးတော့ခင်ဗျားတို့ကကိုဖျားရီဖျားကြီးဂေါရမကြီးရဲ့အဆောက်မျိုးဆိုပြီးတော့ခင်ဗျားတို့ဘဝင်မမြင့်နဲ့နော်ခင်ဗျားတို့ရဲ့ဂေါရမမှာသူ့တัจจာကီဆိုပြီးတော့ဘယ်ရောမှာပနာလုတ်ပြီးတော့နေခဲ့တဲ့အကျင့်ရှိကိုမရှိဘူးနော်အဲဒါပေမဲ့သူ့ရောက်ဖလဲရောက်ဖအကိုဝင်းခွဲလဲတော်တယ်စောက်ဒေဝရက်ကလည်းတัจจာကီဆိုတာကိုခင်ဗျားတို့သိဖို့လိုတယ်လူချင်းချင်းကိုလှက်ပတ်ချင်းကင်းရှင်းကြပါစေလို့ဟုတ်လားဘုရားအရှင်ကြီးကိုရမခင်ဗျဟုတ်လားသူအဲ့ဒီအမျိုးတွေကိုသွားပြီးတော့ဝိတ္တုပသွားတတ်တော်တောင်မှဂျီနိုဆိုက်အကုန်တတ်ပြစ်တာတောင်မှဘုရားက၃ချိန်အထိပဲတားတာနောက်ပိုင်းတားတော့တာမဟုတ်ဘူးတဲ့လူအဖွဲ့အစည်းမှာရှင်သန်ပြီးတော့ကိုကြံ့ရစ်ခဲ့ဖို့မကောင်းတဲ့လူတွေအဲ့လိုလူဘာဝကျွန်ဆိုတာနဲ့အဲ့လိုမျိုးတွေလုတ်တဲ့ဟာတွေလူချင်းချင်းကိုအဲ့လိုလုပ်တဲ့ဟာတွေအဲ့ဒီစောက်မျိုးတွေကြောင့်မို့လို့တောင်မှသူ့ကိုယ်သူဖျားဖြစ်အောင်သူကြင်ကြံတော့မူွားလာလာလို့တောင်မှကျွန်တော်ကမေးဖို့ထုတ်မိတယ်အဲ့ဒီစောက်မျိုးတွေနဲ့ခင်ဗျားတို့ကဟာလာစဉ်သက်လာတယ်ဟာလာရှင်ကြီးဂေါရမမျိုးဆိုတော့ခင်ဗျားတို့ပြန်ပြန်ပြီးတော့ကျွန်တော်ပြောမယ်နော်အဲ့ဒီခုနကကျွန်တော်ပြောခဲ့တဲ့မဟာလူပြူဝါရဆိုတာတွေကလည်းအဲ့ဒီလိုလူဘာဝါစရာမလိုပဲနဲ့လူဘာဝါခဲ့တဲ့စောက်ကျင့်နေကြောင်းမလို့အခုเนาะအတ္တိဒုံကအဲ့ဒီလိုမျိုးလူဘာဝါစရာမလိုပဲနဲ့ဝါခဲ့တဲ့စောက်ကျင့်နေအတွက်အခုခေတ်ကြီးမှာအတ္တိမြောက်ဖြူတွေအတ္တိအမေရိကန်မဘာတာတွေဘယ်လောက်စောက်ရှက်ကွဲနေရတော့ပြန်ပြီးတော့ခင်ဗျားတို့စဉ်းစားကြည့်လိုက်အဲ့လူမဲဆိုတာနဲ့အဲ့လိုမျိုးလှုပ်တာတယ်ခင်ဗျာဟဲ့လားလူမဲကဘာမှန်းလဲညာမှန်းလဲမသိဘူးဒေါသထွက်နေတဲ့အဲ့လူအုပ်ကြီးရဆိုပြီးတဲ့မှာခင်ဗျာတတ်ချင်တတ်တယ်မီးရှို့ရင်မီးရှို့တယ်ဘာနိုင်ငံရေးအရင်ဆိုင်ဝါရပေါ့ဗျာအဲ့လိုမျိုးတွေနဲ့ဖြည့်ရှင်းကျင့်သုံးတဲ့ဟာတွေကိုမာတင်လူသာကင်းတို့ဦးဆောင်တဲ့လူမဲတွေကနော်စီဗရိုက်ကိုလှုပ်တဲ့အခါမှာခင်ဗျာဥပဒေကိုသူတို့လောက်သိတာသူတို့ပဲရှိတယ်ခရီးရန်ကြောင်းတော်ကြီးတွေကလည်းဒီ movement နေအပေါ်မှာအင်မတန်မှအပြည့်အဝဝင်းရံကြတယ်လူပြူပညာရှင်တွေကလည်းဝင်းရံကြတယ်เนาะအဲ့ဒီလူပြူပညာရှင်တွေတဲက academic တွေတဲကတယောက်ပေါ့ဗျာအဲ့တယောက်ရဲ့ biography ကိုကျွန်တော်တို့ဖျော်ဖြေအမှုပညာပေါက်ဆက်ထားပြီးတဲ့အခါမှာမြင့်တင်ထားပြီးတဲ့အခါမှာ
the son of the south ဆိုတဲ့ရုပ်ရှင်ကိုရိုက်ကူးထားတာပေါ့နော်ဆိုတော့ကျွန်တော်နာမည်တွေတော့ကျွန်တော်အတန်အင်္ဂလိပ်အတန်တော့ကဘဖေလိုကျွဲလို့ထွက်တဲ့ကောင်ဆိုတော့လည်းကျွန်တော်ပြောပြရမှာရှက်တယ်နော်ရှက်တယ်ဒါပေမဲ့ပြောတော့ပြောပြမယ်ပေါ့နော်ဘာလို့ဘောဇေနာလို့ထွက်မယ်နဲ့တူတာပဲဗျာနော်အဒီပုဂ္ဂိုလ်ရဲ့သူကစပရိုက်အဒီဗစ်ပေါ့နော်ကျွန်တော်တို့စီမှာရှိပါတယ်ကျွန်တော်တို့ဟဲ့လားကျွန်တော်တို့အခုတော့အပြင်ရောက်ကုန်ကြပြီဟဲ့လားကိုနီကီဒိုင်းမွန်းတို့ကိုသက်ဆွေဝင်းတို့လိုမျိုးအဲ့လိုအက်ဒီဗစ်တွေပေါ့နော်အဲ့လို905နဲ့ထုတ်တာတဲ့မတ်တင်စာရှွန်းလဲရီတို့လိုပုံကူမျိုးတွေရဲ့လိုပုံကူမျိုးတွေပေါ့နော်ဆိုတော့အဲ့ဒီပုံကူတွေအဲ့ဒီပုံကူလူပြူပုံကူတယောက်ရဲ့ထေရပတ်တိပေါ့နော်ကိုရီးယားဇဝင်ကိုဘေ့စ်ခံထားပြီးတဲ့အခါမှာသူတို့ဒီရုပ်ရှင်ကိုရိုက်ထားတာအဲ့တော့ဟဲ့လားခုနကပြောခဲ့သလိုပဲခင်ဗျလွတ်လပ်ရေးဟဲ့လားလွတ်လပ်ခြင်းတရားမျှတဗာကျွန်တော်တို့ရ1949 Constitution မှာပြဋ္ဌာန်းထားပါတယ်ဟဲ့လားချင်းကရာအစရှိသောပေါ့နော်အဲဘာလို့တောင်တန်းဒေသများနဲ့အတူပြည်တော်စုကိုတည်ထောင်ပြီးတော့ပေါ့နော်နောက်တစ်ကြောင်းကကြတော့လွတ်လပ်ခြင်းဒန်းတူညီမျှခြင်းနဲ့တရားမျှတခြင်းတည်ဟူသောလောကပါလာတရားထွန်းကားသောဆိုတဲ့ဟာကအခုချိန်ဒီအမေရိကန်တောင်မှခင်ဗျာအဲ့ဒီ1900လောက်ကကိစ္စ1955လောက်အထိတောင်မှအလုတ်ခံနေရတော့ဆိုတော့ဒါကကျွန်တော် comparative လုပ်ကြည့်ဖို့အတွက်ကိုကျွန်တော်ပြောတာနော်ဆိုချင်တာကအဲ့ဒီမှာမာတီလူသာကင်းတို့ဟာလာဥပဒေဆိုတော့လေသူတို့က civil disobedience လုပ်တယ်လားအဲ့လိုမျိုးလူမဲများလူပြူများသီးသန့်ပေါ့ဗျာဆိုပြီးတော့လုပ်ထားတဲ့ဟာမှာသူတို့ဝင်ထိုင်တယ်ဝင်စားတယ်နော်အဲ့တော့သူ့ကိုအဲ့ဒီ municipal အပ်နဲ့အရေးယူမယ်ဆိုတာကိုသူတို့တိတိကြီးနဲ့ကိုလောက်တာသူတို့ကိုနောက်ဒေါသထွက်နေတဲ့ပတ်ဝန်းကျင်ကလူစုကြီးကအစင်အမြဲဝန်းရံထားပြီးတဲ့အခါမှာသူတို့ကိုနောက်ဆုံးပဲအသက်ပါတတ်ပြစ်မယ်ဆိုတာကိုသူတို့တိတိကြီးနဲ့ခုခံမှုဆိုတဲ့ resistance ဆိုတဲ့ဟာကိုလည်း civil resistance လို့ခေါ်တယ်နော် CDM ဆိုတဲ့ဟာကြတော့မှ CDM ဆိုပြီးတော့ခင်ဗျားတို့မသိနဲ့ CDM နဲ့အပြိုင်က Civil Resistance ဆိုတာလည်းရှိတယ်เนาะအဲ့တော့မဟာတမဂန္ဒီရဲ့ပါတီဘက်ရိုက်တယ်မလားနောက်တစ်ဖက်တက်ခါလာခင်ဗျာတမိုင်းမှာเนาะဘဲကောင်တွေကမယိုင်းနာတော့ဘဲကောင်တွေကတော့ဖြင့်ဟလာရန်ကားတာတော့ဆိုတဲ့ဟာသူ့အလိုလိုသူပေါ်ပေါက်သွားမယ်ကိစ္စကျွန်တော်တို့ကတော့ဘဝတံပိုးပေးပြီးတော့အဲ့ကောင်တွေလှုပ်သမျှခံစမ်းกว่าတိတော့လှုပ်စမ်းဒီပါပါရိုက်ဦးပါပါလက်ချာလှုပ်စမ်းကိုကသွားပြီးတော့အဲ့လိုမတုံးပြန်လိုက်မိဖို့လိုတယ်သူတို့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီဇက်ကားထဲမှာကျွန်တော်ရလိုက်တဲ့ fee ကအဲ့ဒီလိုမျိုး candy parami ပေါ့ဗျာကျွန်တော်တို့ရဲ့ဟလာဗုဒ္ဓဘာသာစကားနဲ့ပြောမယ်ဆိုတော့အဲ့ဒီ candy parami ရှိဖို့ဟာအတွက်ကိုတော့မှဟလာအလေးအကျင့်ကိုလှုပ်ကြရအောင်တိတော့မင်းမြောက်တိတော့သူတို့ရဲ့ negro ဆိုတဲ့အတုံးအနှုံးက nick ဆိုတာကဒူကောင် grow ဆိုတာက grow up ကိုပြောတာပေါ့နော်ဒူကောင်ကနေပြီးတော့ကြီးရင့်ပြီးတော့ဖွံ့ဖြိုးထွားကျိုင်းလာတဲ့အာမျိုးလိုအတိတ်ပဲနော်အဲ့ဒါတောင်မှအဲ့ဒီသူတို့ရဲ့အင်္ဂလိပ်အသံတို့က grow up ပေါ့နော် grow ဖြစ်တယ်ဆိုတဲ့ဟာကိုတောင်မှအင်္ဂလိပ်ဆိုတဲ့ကောင်တွေကသူတို့ရဲ့အသံနဲ့အမှန်ဂရာဂရာလို့တောင်မှထွက်ကြတဲ့အာမျိုးတွေပေါ့နော်ဆိုချင်တာကသူတို့ကပဲအမှန်ပေါ့ဗျာသူတို့အင်္ဂလိပ်စာပေါ့နော်ဆိုတာမျိုးပေါ့ဥပမာကဲကျွန်တော်တို့ကအော်အီအီအော့ကိုနော်အင်္ဂလိပ်တင်တယ်ခင်ဗျားတို့ငင်းကြည့်လိုက်သူတို့ကအော်ဂရုဂရုလို့ပြောလိုက်မယ်အဲ့တော့သူတို့မှန်လားကျွန်တော်တို့မှန်လားအော်အီအီအော့တာလားအော်ဂရုဂရုကတာလားဆိုတာပြီးတော့တနက်ပြက်တာဗျာကျွန်တော်တို့ကကျွန်တော်တို့ကြားတာနေပြီးတော့ကျွန်တော်တို့ပြန်ပြီးတော့ထုတ်ထားတာဒိုင်းပဲလေနော်အဲ့တော့အင်္ဂလိပ်စာမှာ bang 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 ထွက်တာမျိုးလေသူတို့ရဲ့ bang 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 ကအမှန်ဆိုတာမျိုးကတော့မဟုတ်ဒါပေမဲ့တော့အခုလူအဖွဲ့အစည်းမှာတော့သူတို့အဲ့ဒါတွေအများကြီးဖွံ့ဖြိုးတိုးတက်လာတယ်လို့ကျွန်တော်တို့တွေ့ရတာပေါ့နော် social science ရဲ့သုတေသနဟာတွေမှာပေါ့နော်ဆိုတော့အဲ့ဒီလူမျိုးလည်းရှိတဲ့ကောင်းနေပြသိတယ်ဟုတ်သူတို့သူတို့ကမဟာကက်တင်ရှင်ကြီးတွေမဟာကယူနာရှင်ကြီးတွေပေါ့ဗျာအဲ့လူမျိုးဟိုဘာရောတမင်ချွေးသားလှုပ်လိုက်လေတည်းဆိုရဲဟာမျိုးလိုပဲပေါ့ဗျာအဲ့လိုမျိုးပေါ့ဒီကောင်တွေမယိုင်းဟောဘာလို့ဒီကောင်တွေက supply မဖြစ်လို့ဒီကောင်တွေကို supply ဖြစ်အောင်ကျုပ်တို့ကဂျွန်ပြူလိုက်ရတာပါတို့ပေါ့ဗျာအဲ့လိုမျိုးတွေတက်ပြီးတော့
Now, so maybe I'll let me know beer at our mark. I mean, I'm allowed Luba, Wazi, I'm a Luba, and Luba, Wari, Harry Rose, or all. Omni and also Quam, who we look, Joram, you know. Edo, Eddie Harry, General, to know what to do, Lima, nationalist in a general Nero, Subjatrasinine, eh? Marua, the Maima, la English Gulu, you, Papian, Biro, Marua, Kaikare, Harry's Raw. အဲ့ဒီလူဘာဝတွေအမလို့ပဲနဲ့လူဘာဝပြီးတော့တကဘာလုံးနေမွေးပါရလောက်ထားတဲ့ကောင်းနေနဲ့မနာတို့ကလောရတော့မနာတို့ကလည်းမနာတို့ကမဟာမဟာကြီးကျယ်မြင့်မြတ်တဲ့သူတွေပေါ့ဗျာရှင်ကြီးဂေါရမအမျိုးတွေလို့ဆိုပြီးတော့မနာတို့ကလည်းပြန်ပြီးတဲ့အခါမှာမနာတို့ကဒက်ဖန့်လောက်ကြတာပေါ့အဲ့တော့အကုန်လုံးရဲ့တရားတွေမှာဟာလာဒေဝရကတော့ဘလို့ဖြစ်တဲ့တာပြောတော့အဲ့ဒေဝရကကမြဖေးဂေါရမနဲ့ညီအကို
ညားတာသေးတယ်ဆိုတဲ့ဟာမျိုးတွေကြတော့ဘယ်ဟာတွေကမှဆက်ဆက်ပြီးတော့ခင်ဗျားတို့ပုံမဖော်ဘူးတစက်စီမှာပဲရှိတယ်အဲ့ဒါတွေကနော်အဲ့တော့အဲ့ဒါကြီးကိုယူပြီးတဲ့အခါမှာဟွဟလာအဲ့လူဘာဝါးရမလို့ပဲနဲ့လူဘာဝါးနေတယ်ဟလာအောင်မြင်တော့ဘာတော့ဘာတော့ဒီကောင်တွေကမယိုင်ဒီကောင်တွေကယဉ်ကျေးမှုမရှိလို့ယဉ်ကျေးမှုရှိအောင်ယဉ်ကျေးလောက်အောင်ကျွန်ခံခိုင်းကျွန်လုံးလိုက်ရတယ်ဆိုတဲ့ဟာမျိုးတွေကိုတော်လန်ဖို့ဆိုတဲ့ပြီးတော့လုပ်တဲ့အခါမှာအဲ့လိုပါဗျာကျွန်တော်တို့ကတစ်ခုလိုချင်တစ်ခုစွန့်ရတဲ့ဟာမျိုးတွေရှိတယ်နော်အဲ့တော့အရင်းကြီးဟာတွေအတွက်နဲ့ကျွန်တော်တို့ကဟလာ nationalism ကိုကျွန်တော်တို့ဟလာစတင်သွတ်သွင်းလာခဲ့ပြီးတဲ့အခါမှာအာဏာရှင်တွေဗာရင်းကြီးလက်ထက်မှာဆက်မှာလည်းဗျာဒါ ਉਹ ပဲ290နီးပါးကျွန်တော်တို့က brain wash လုပ်ထားတဲ့အခါမှာအဲ့လိုဟာမျိုးတောင်မှဆရာကြီးဦးအောင်သိန်းတို့ဘယ်သူတို့လောက်ပဲပြောသွားတာမျိုးတွေရှိတယ်ဗျာဒါအာဂါရဝါဖြစ်မယ်လူအများကြီးညိုတဲ့ constitution ဒါကျွန်တော်ပြောရတဲ့ constitution နဲ့ညိမယ်ဆိုညိတယ်အများကြီးယုံကြည်သက်ဝင်တဲ့ဟာကိုကျွန်တော်တို့ကစော်ကားပုတ်ခတ်တာပေါ့ဗျာသူတို့ပုတ်ခတ်ရမှာပဲအဲ့ဒီကမှ constitution 2008ကိုပဲပြောတာနော်အဲ့ဒါကျုပ်လက္ခဏာလက်မခဏာအဝေးဒါပေမဲ့ကျွန်တော်တို့သိတယ်အဲ့ဒီအခြေခံမူများဆိုပြီးတော့ဟလာမလာရပါညာရာဘာရောတမရော်ဒီအမျိုးသားနိုင်ငံရေးဦးဆောင်မှုခန်းကဏ္ဍတွင်ပါဝင်ရေးကိုအစဉ်တစိုက်ဦးတည်သည်ဆိုတော့6ဆလုံးရဲ့အထက်မှာနော်လွတ်လပ်ခြင်းတရားများလွတ်လပ်ခြင်းတန်းတူညီမျှခြင်းတည်းဟုသောလောကပါလာတရားထွန်းကားရေးကိုဤဖွဲ့စည်းပုံအခြေခံဥပဒေကဦးတည်သည်ဆိုပြီးတော့ပြဋ္ဌာန်းထားတယ်အဲ့တော့သူတို့ရဲ့ဟလာအမျိုးသားနိုင်ငံရေးကိုတမတော်ကဥဆောင်မှုအခမ်းအနားတဲ့ကျုပ်တို့ပြောတာမုံမြတ်တယ်ကြီးကျယ်တယ်မြင့်မြတ်တယ်အဲ့ဒါကြောင့်မလို့ကျုပ်တို့ကဒါတွေကိုစောင့်မုန်းခံပြီးတော့ပြောတာနော်အဲ့တော့အတီမာတီလူသာကင်းတို့ဘာလို့ဟာလာစပယ်ရက်စစ်စတမ်ဆိုရဲခုခံမှုကိုလုပ်တဲ့အခါမှာလဲရိုက်မလားတတ်မလားသိမလားနော်အင်မတန်မှခုခံအာကောင်းတယ်နော် disobedience ဆိုတော့လဲ disobedience ဆိုတာကျွန်တော်ကြုံရင်ကျွန်တော်အများတန်းထက်ထက်ပြီးတော့ပြောတယ်ဟာလာ Henry David ဘာလို့ Henry David Thoreau ဆိုရဲ Harvard နားလေးကဟာလာအင်္ဂလိပ်နာမှာအဖီချတဲထိုးပြီးတော့နေသွားတဲ့စကောလာကောင်တကောင်ပေါ့ဗျာဆိုတော့အဲ့ဒီကောင်ကထောင်အဲ့ဒီ1980အဲ့ဒီပတ်ဝန်းကျင်နေပဲဗျာ1800မကျော်ဘူးအဲ့ဒီဟာဒီသူတို့ဆိုလို့ချင်းလဲအဲ့ဒီလိုဥပဒေကိုဥပဒေဆိုတာကျွန်တော်ပြောမယ်ဗျာနော်ခမရဘလောက်အထိအဲ့ဒီဥပဒေဆိုတဲ့ law ဆိုတဲ့ဟာစိုးတာတော့သိလားနော်အဲ့ဒီတပ်ဦးစံပိုင်းဘရင်တွေအင်္ဂလိပ်ဘရင်တွေပဲเนาะခင်ဗျားတို့ကျွန်တော်ပြောပြမယ် fact ဆိုတဲ့စကားလုံးလာတဲ့ဟာเนาะเนาะအဲ့တော့သူတို့ရှီမှာလူအဲ့ဒီအမှောင်ခေတ်ကာလကပေါ့เนาะသူတို့ရှီမှာလူဦးရေတောက်ဖွားမှုတော့အင်မတန်အမှများတော့ဘရင်တွေကဘာလုပ်လိုက်တုံးဆိုတော့လိန်ဆက်ဆံမှုပြုမယ်ဆိုရင်တော့မှသူဘရင်အမိန်တော်အရာမှာလိန်ဆက်ဆံပြီးတော့ကလေးယူခွင့်ရှိမှာဆိုတာမျိုးကိုဒါအဲ့ဒါကဘာရောအင်္ဂလိပ်ကိုဟုတ်မြောက်ပိုင်းကအိုင်ယာလန်ရဲ့ပုံပြင်မှာအဲ့လိုမျိုးရှိတယ်เนาะအဲ့တော့အဲ့ဒီ fact လုပ်တဲ့ဟာကိုเนาะချနေတဲ့ယောက်ျားနဲ့မိန်းမနဲ့ဥပဒေနဲ့အညီမဟုတ်ဘဲနဲ့ချကြတာပေါ့ဗျာအဲ့ဒါကိုဘယင်ကမိတိသွားတဲ့အခါမှာအဲ့ဘာလို့ fact ဘာလို့ FUCK ရဲ့အဲ့တလုံးချင်းစီရဲ့ work မှာခင်ဗျားတို့ fact ကို Google မှာရိုက်ထည့်ပြီးတော့ရှာလိုက်ကျုပ်ဒီဟာမပြောခင်မှာအဲ့ဒါပြောမယ်လို့ကျုပ်စိတ်ကူးမထတာဖြစ်တဲ့အတွက် counter check recheck ကျုပ်မလုပ်ခဲ့ရတဲ့အတွက်ဟောဖြစ်သွားလို့ဘာလို့
မေ့သွားတယ်အဲ့ဒီ fact ဆိုတဲ့စကားလုံးဝအစဥပဒေကနေဥပဒေနဲ့အညီဆင့်သက်လာတဲ့ဟာအဲ့တော့ဥပဒေဆိုတာကအဲ့ဒီသူတို့အုပ်ချုပ်ခြင်းရင်အုပ်ချုပ်ရလွယ်ကူအောင်လို့အတွက်လုပ်ထားတဲ့ဟာလေနော်ဘာသာသာသနာဆိုတာလေအဲ့လိုပဲခင်ဗျာဟလာခင်ဗျာတမချန်းစာမှာပါတဲ့ဟာတွေကိုလူဖွဲ့စည်းရခင်ဗျာရိုသေလေးစားပြီးတော့လိုက်နာနေကြတယ်ဆိုစောက်ပြင်းနေအလုံးမရှိဘူးပေါ့သူများကိုခင်ဗျာတွားပြီးတော့ကိုလိုနီပြုနိုင်တာပေါ့တွားမှရိုင်းလို့ရတာပေါ့လူပါဝါလို့ရတာပေါ့နော်အဲ့တော့ကျွန်တော်တို့ရှိမှလဲပရိသတ်တွေတုံးကအဲ့လိုပဲငါးပါးသီလအာပါညာတွေနဲ့လူပဲစီရောဟလာသူတို့ပါသူတို့ဟလာသာသနာပြုပုံကိုယ်တွေနဲ့သူတို့နဲ့ရတော့ရှင်းတယ်ခင်ဗျာသူတို့တယောက်နဲ့တယောက်နဲ့ထမင်းစားဖို့ဟာအတွက်အိပ်ဖို့ဟာအတွက်ခေါ်တော့မှသာသောပတနာတွေတက်ကုန်တာအရှင်ဘုရားကတော့အရှင်ဘုရားကြီးရယ်ပဲသူတို့ရှင်ဘုရားအဲ့တော့ဟလာပွဲတော်တင်မလားဖုံးပေးတော်မူမလားဆိုတာမှလည်းပြဿနာတွေတက်ကုန်ရောအရှင်ဘုရားအပေါင်းဆက်တော်ခေါ်မလားကျိန်မလားဆိုတာမှလည်းပြဿနာတွေကတက်ကုန်ရောပေါ့ဗျာတူမမတူတာဘုရားသာခေါ်ခံတူတာသူတို့ကျန်တာဘာတစ်ခုမှမတူဘူးဆိုတော့အဲ့လိုမျိုးတွေပေါ့ဗျာ power sharing ကိုလုပ်ခဲ့ကြတာတွေဖြစ်ကျွန်တော်တို့ဒီ sociology တို့ဟဲ့လား communication တို့ဆိုတဲ့ဘာသာရပ်တွေကိုကျွန်တော်တို့လေ့လာတဲ့အခါမျိုးတွေမှာအဲ့လိုမျိုးတွေဘွန်ဘွန်ကြီးတို့ကိုတွေ့တယ်ဗျာအဲ့လိုလူပါဝါးစရာမလိုဘဲနဲ့ဝါထားတဲ့စောက်ချိုးတွေကပ္ပယဉ်ကျေးမှုကြီးမှာပေါ့နော်ဆိုတော့အဲ့ဒီ Martin Luther King တို့ကလည်း civil disobedience ကိုလုပ်တာမလားသူတို့ကမှအဲ့ဒီ municipal အဥပဒေအရပြတ်တန်းထားတယ်ကန့်သတ်ထားတယ်ဟလာလူမဲများမထိုင်ရဆိုတဲ့နေရာမှာသူတို့ကသွားထိုင်ပြီးတော့မှဥပဒေကိုဖိလာဆန့်ကျင်ပြီးတော့မှအဲ့ဒီဥပဒေကိုပြောင်းလဲအောင်လုပ်မဲ့လူတွေဖြစ်တဲ့အတွက်ဟာခင်ဗျအဲ့ဥပဒေလောင်းတဲ့သူတို့ကိုဖမ်းချုပ်ပြီးတော့ထဲ့လေထဲ့လူတစ်ထောင်ထဲ့လားလူတစ်ထောင်ထဲ့လားခင်ဗျားတို့ပြီးခဲ့တဲ့ရမှာလေခင်ဗျားတို့တွေ့ရပါတယ်လူ3000နီးပါးကိုဘယ်တော့မှမကြောက်ဘူးပြန်လွှတ်လိုက်ရတာခင်ဗျားဘလို့လို့ထမင်းကျွေးထားနိုင်မှာလို့ခင်ဗျားဆိုကြတာကအဲ့ဒီလိုကြီးတွေနဲ့မာတီလူသာကင်းတို့ကလုတ်ခဲ့တယ်အဲ့တော့ဟာလာသူတို့ဖမ်းတယ်ဖမ်းတယ်ဆိုတဲ့အချိန်မှာလည်းအဲ့ဒီသတင်းမီဒီယာတွေရဲ့အခန်းကဏ္ဍသူတို့က boycott လုပ်တာလားเนาะသူတို့က resistant လုပ်နေတာလား disobedience လုပ်နေတာလားဆိုတဲ့ဟာတွေဟာလာဘလို့အကြမ်းဖက်ခံရတယ်ဆိုတဲ့ဟာတွေကိုခမားတို့သတင်းမီဒီယာတွေနဲ့ပတ်သက်ရင်ခမားတို့နည်းနည်းလေးမှเนาะခမားတို့ဟိုဘုန်နေဝင်းပြောစကားနဲ့ပြောမယ်ဆိုတော့ခင်ဗျားတို့သတင်းမီဒီယာတွေကိုစိတ်နဲ့တောင်မပြတ်မှားကြနဲ့လို့ကျုပ်ကဒါသတင်းအစီအစဉ်တွေနဲ့ကျုပ်တင်ဆက်နေတာမဟုတ်ကျုပ်ပြောက်တဲ့သူကျုပ်ပါကျုပ်အမေရိကန်လို့ဆိုတော့လူရှင်တော်ပြောမလားဗျာကျုပ်ပါကျုပ်ကျုပ်ပြောချင်တာကျုပ်ပြောတာနော်ဆိုတော့ကျုပ်ရဲ့ journalist ရဲ့အခန်းကဏ္ဍသွားထားလိုက်တော့တပိုင်းတည်တယ်ဟုတ်ဆိုတော့အဲ့ဒီ journalist တွေကခင်ဗျားတို့ထောက်ခံနေတဲ့နော်ဟုတ်လားအဲ့ဒီအမေရိကန်မသားသားတွေလို့အမျိုးသားရေးဝါဒီတွေနဲ့ဟလာဒေါသထွက်နေတဲ့လူအုပ်ကြီးအကြိုက်လေအမေရိကန်သတင်းမီဒီယာသမားတွေကလိုက်နာခဲ့ကြတာမျိုးထောက်ခံပေးခဲ့ကြတာမျိုးမဟုတ်ဘူးတဲ့ဟုတ်ခင်ဗျားတို့လက်တွေ့ပဲတဲ့ဟုတ်မိတီလာတို့ဘာလို့ညာတို့မှာဖြစ်တော့လဲကျွန်တော်တို့ကဟလာကြာရိုင်းရိုင်းတဲ့သူကိုကျွန်တော်တို့ကတော့ဟာဒီကောင်ရိုင်းတယ်ပြောမှာပဲလက်မပါနဲ့အဲ့ဒါဆိုလို့ချင်းဟလာလက်ပါတဲ့လူရှုံးမယ်သူတို့ဥရောပနိုင်ငံတွေမှာဆိုလို့ချင်းဟုတ်လားအဲ့တော့အဲ့ဒီခေတ်တွေတုန်းကဆိုလို့ချင်းလေအဲ့ဒီခေတ်တိုင်းခေတ်တိုင်းပေါ့ဗျာကျွန်တော်တို့သတင်းမီဒီယာတွေဆိုတာကလောကပါလာတရားဆိုရယ်ဟုတ်လားအဲ့ဒီလွတ်လပ်ခြင်းဟုတ်လားတရားမြတ်တာခြင်းနဲ့ဒန်းတူညီမျှခြင်းဒီဟုသောဆိုရယ်ဟုတ်လားဗိုလ်ချုပ်တို့ခေတ်ကလူတွေကဒီမိုကရေစီတို့ဟုတ်လားဖက်ဒရယ်တို့တွေကိုသူတို့ကအဲ့တုန်းကအဲ့လောက်ကြီးတွေဒီပေါ်ပူလာမဖြစ်တော့အဲ့ဒီပါဠိလူတွေကနေပြီးတော့အဲ့လိုပဲသူတို့ကအဓိပ္ပာယ်ပြန်ခဲ့ကြရတာလေဆိုတော့အဲ့ဒါကကျွန်တော်ပြောမယ်နော်ဒီမိုကရေစီလူခွင့်ရေးနဲ့ဒန်းတူညီမျှရေးဆိုတာခင်ဗျားတို့မမွေးခင်ကနေကအဲ့ဒီဟာတွေကဟုတ်လားကဘာကြီးမှာရှိပြီးတော့အဲ့ဒါတွေအတွက်ကိုရက်ခံပြီးတော့နော်သတင်းမီဒီယာတွေဆိုတာကလည်းဆောင်ရွက်ခဲ့ကြတာအဲ့ဒီမှာသူတို့ရဲ့ဟုတ်လားအဖွဲ့အစည်းတစ်ခုချင်းစီရဲ့ဆောင်ရွက်ပုံဆောင်ရွက်နည်းနဲ့ဟုတ်လားဩဇာခံမှုတွေဩဇာရှိမှုတွေနော်လိုက်နာမှုတွေပါညာတွေဆိုတာကတော့သူတို့အပိုင်းနဲ့သူတို့ပါဖြစ်လိမ့်မယ်ဒါပေမဲ့တော့အနည်းနဲ့အများကတော့အဲ့ဒီလွတ်လပ်ခြင်းတရားလွတ်လပ်ခြင်းတရားမြတ်တာခြင်းနဲ့ဒန်းတူညီမျှခြင်းဒီဟုသောဆိုတဲ့လောကပါဠိတရားလို့အာမျိုးအပေါ်မှာအခြေခံပြီးတော့ပဲနော်
democracy လူ့ခွင့်ရေးနဲ့တန်းတူညီမျှရေးဆိုတဲ့ဟာမျိုးတွေကိုအနည်းနဲ့အများပြားအကုန်လုံးကခင်ဗျာစတာလင်လက်ထက်ကရုရှားဂျာနယ်တွေသတင်းမီဒီယာတွေအခုအချိန်ထိရုရှားဂျာနယ်တွေသတင်းမီဒီယာတွေဆိုအဲ့ဒီဟာကိုသူတို့တက်နိုင်တဲ့လောက်တော့အကောင့်ထဲပေါ်ဆောင်ရွက်နေကြတော့မယ်ခင်ဗျားတို့တရုတ်ကမီဒီယာတွေလားအဲ့ဒါကိုအကောင့်ထဲပေါ်ပြီးတော့ဆောင်ရွက်နေကြတော့မယ်သူတို့ရဲ့ပရိုပဂန္ဒာတစ်ပိုင်းပဲနော်အဲ့တော့အဲ့ဒါတွေကနောက်ဆုံးပြီးတရုတ်ဆိုရင်ဘလို version ပြောင်းထားတော့သူတော့ဖွာအိုနာသေဆိုတဲ့ဟာမျိုးအဲ့ဒါကိုဦးစားပေးပြီးတော့သူတို့ကကာဗာလုပ်မယ်အဲ့ဒါတွေနဲ့ပတ်သက်ရင်တော့သူတို့ကလွတ်လွတ်လပ်လပ်ဆွေးနွေးမယ်ညှဉ်းပန်းမယ် debate လုပ်မယ်ဆိုတဲ့ဟာမျိုးတွေကိုပြည်ညင်နေအုပ်ချုပ်သူလူဒန်းသားတွေနဲ့ကြားမှာချပြီးတော့လူဖွဲ့စည်းကိုပြုစုကြပြောထောင်ကြတာမျိုးတွေပေါ့ဗျာအဲ့တော့ကျွန်တော်ကဒါတွေကိုပြောရတာကအဲ့ဒီမာတီလူသာကင်းတို့ရဲ့ Civil Rights Movement တွေကိုဆိုလို့ရှိရင်လေ Journalist တွေကပဲအဲ့ဒီရဲတွေနဲ့နော်ထိတ်တိုက်ရင်ဆိုင်မှုမှာကင်မရာကင်ပြီးတဲ့အခါမှာအန်တုခဲ့ကြတယ်ရက်ခံခဲ့ကြတယ်ဖော်ပြရဲခဲ့ကြတယ်နော်ဟလာဆိုတော့အဲ့ဒီသူတို့ရဲ့လူများစုကြီးပဲအဲ့ဒီလူဖြူဟာလားမြောက်ဖြူမဘာတာစောက်ယူဒေါ်နယ်ထရန့်ရဲ့ဟွာတွေလိုကောင်မျိုးတွေရဲ့လူများစုကြီးမို့လို့ဆိုပြီးတော့အဲ့ကောင်တွေအကြိုက်လိုက်ရေးတဲ့ဟာတွေလည်းရှိကောင်းရှိလိမ့်မယ်အဲ့ကောင်တွေအကြိုက်လိုက်မရေးတဲ့မီဒီယာတွေရဲ့ဥဆောင်မှုနဲ့အတူတူအခုလက်ရှိအခြေအနေမျိုးတွေမှာအမေရိကန်ပြည်ထောင်စုမှာဟလားအဲ့ကျွန်တော်ပြောတယ်1955เนาะအဲ့ဒီဘတ်စကားတပိတ်ဆိုတာဟိုပြည်နယ်မသွားဒီပြည်နယ်မသွားရခင်ဗျားတို့ရှိမှလည်းရှိတယ်เนาะဟိုရခိုင်ပြည်နယ်ကမွတ်စလင်တွေကိုဒီလာခွင့်မပြုတာတော့ဘာလို့ညာတော့အထရိယာတွေခင်ဗျားတို့ကျွန်တော်ပြောမယ်เนาะလာမယ့်အနာဂတ်ဒီမှာခင်ဗျားတို့အတ္တိလိုဟာမျိုးတွေကိုเนาะအခု2021စစ်အာဏာသိမ်းတဲ့ဟာကိုခင်ဗျားတို့လူဖွဲ့စည်းနော်စစ်အာဏာသိမ်းမှုလုပ်ငန်းစဉ်ကလည်းစောက်ချိုးမပြေသလိုအဲ့ဒီစစ်အာဏာသိမ်းမှုကိုစန့်ကျင်တဲ့ဆောင်ရွက်မှုလုပ်ငန်းစဉ်တွေကလည်းဘာတစ်ခုမှစောက်ချိုးပြေတာတော့မရှိဘူးနော်အဲ့တော့ကျုပ်ဒါသိချင်းသိမှမလို့ကျုပ်ပြောသွားတာအကုန်သိတယ်ဟုတ်အဲ့တော့ခင်ဗျားတို့လာလိမ့်မယ်အနာဂတ်မှာနော်အတ္တိလို Civil Resistance တွေနော်ရိုဟင်ဂျာတွေရဲ့နိုင်ငံသားရပိုင်ခွင့်လို့ဟာမျိုးတွေလာသိတယ်ဟုတ်နော်ခင်ဗျားတို့ကဟာလာဗမာတွေနဲ့ကြတော့ဗမာလူမျိုးကြီးဝါရဆိုပြီးတော့ခင်ဗျားတို့ကပြည်တော်စု level မှာကြတော့ခင်ဗျားတို့ပြောတယ်ဟာလာခင်ဗျားတို့ပြည်နယ်ဟာလာရှမ်းဆိုတော့ရှမ်းရခိုင်ဆိုတော့ရခိုင်ကချင်ဆိုတော့ကချင်ခင်ဗျားတို့ခံရတယ်ဗမာလူမျိုးကြီးဝါရနဲ့အဲ့ဒီလိုလူဘာဝါစရာမလိုပဲနဲ့လူဘာဝါနေတဲ့စောက်ကျင်းနေကိုခင်ဗျားတို့ခံရတဲ့ဟာလေးတွေအပေါ်မှာနော်ခင်ဗျားတို့ပြည်နယ်ထဲမှာနေထိုင်ကြတယ်နိုင်ငံသားဖြစ်တာတွေတိုင်းရင်းသားဖြစ်တာတွေမဖြစ်တာတွေကိုထားလိုက်တော့လူပဲဗျာနော်ခမည်းကိုယ်တိုင်ကအင်လီဂယ်ဖြစ်နေခဲ့မယ်ဆိုရင်နော်ခမည်းကိုယ်တိုင်ကအဲ့လိုမွတ်စလင်ကလားမျိုးလေးဖြစ်နေခဲ့မယ်ဆိုရင်နော်အဲ့ဒီရိုက်တက်ခံနေရတဲ့မိမတယောက်ကခမည်းညမခမည်းမိမခမည်းအမေဖြစ်နေမယ်ဆိုရင်ခမည်းဘလို့နေမရောဆိုတဲ့ sympathy เนาะကိုချင်းစာတရားเนาะအတ္တမျိုးတွေကိုအခုခမည်းတို့ဗမာတွေဟဲ့လားဗမာလူမျိုးကြီးဝါရဗာညာကွိကွဆိုပြီးတော့ခမည်းတို့ဟဲ့လားလောက်ပြရတယ်အဲ့ဒီစောက်ဗမာတွေအဲ့လိုလူဘာဝါပြမလို့ပဲねဝါရရတယ်လေကျုပ်တို့ပြောတယ်เนาะအေးခမည်းတို့လည်းเนาะဒီရှင်းမှာလာမဲ့เนาะအင်မတန်မှစကေးမြင့်လာအောင်မှာဖြစ်တဲ့ Civil Rights Movement တွေကိုခမည်းတို့အမေရိကန်တွေရဲ့စောက်သမိုင်းကြီးမှာသူတို့မှာအဲ့ဒီလိုမျိုးမြောက်ဖြူမဘာသာအမျိုးသားရေးဝါဒီတွေကအဲ့ဒီလိုမျိုးမင်းမဲဇယိုက်နဲ့အဲ့ဒီလိုမျိုးလုပ်ခဲ့တယ်ဆိုတော့စောက်သမိုင်းကြီးပို့ခဲ့ကြအခုအချိန်ထိအဲ့ဒီစောက်သမိုင်းကြီးကကဘာတီရေရှိပြီးတော့အားအကြီးဟိုဟာဝီကီခောက်တော့လဲဟာလာဘာရောဘာရောမဟာသမဂန္ဒီရဲ့ဟဲ့လား civil disobedience လား civil resistance ကိုမလားပေါ့နော်ဒါပေမဲ့သူရဲ့အဲကျွန်တော်တို့ဟင်ဒီဘာသာစကားနဲ့ဆိုရင်တော့စတိယဂရာလို့ခေါ်တယ်ဗျတူလားအဲ့ဒါကကျွန်တော်ကအဲ့ဒါနဲ့ဟင်ဒူဟာတွေဘာသာရေးကောင်းဆောင်တွေကိုကျွန်တော်ကအဲ့စတိယဂရာကိုသူတို့ဟင်ဒီဟာလို့ပေါ့နော်ဟိုကလာစကားကိုပါကျွန်တော် copy ယူပြီးတော့ဗမာလို့ကျွန်တော်ပြန်ပြီးတော့ပြောပြပေးပါဘာသာပြန်ပြီးတော့ဟိုပါဖြစ်ပါကျွန်တော်ကစတိယဂရာလို့ဆိုပြီးတော့အဲ့လိုမျိုးကြီးထွက်ပြီးတော့အဲ့လိုမျိုးကြီး
ဖတ်မိနေတယ်ဆိုတော့အတိတ်ပဲပါတော့လို့ဆိုတော့ဆရာလို့အဲ့တော်လို့ဟိုမပူပါမူလားပူပေါင်းတာလားလို့ချစ်တာလားမုန်းတာလားလို့ဘာတော့ဆိုတော့ဟာတယ်ဒီစကလုံးမှာပြတယ်ခမအချစ်ပြတယ်ချစ်လွန်းလွန်းရင်ဝင်နေထည့်ပြီးတော့အဲ့လိုမျိုးလေဝင်းညက်တလိုက်တယ်ဆိုတော့ဥပမာကိုပြောတာเนาะအဲ့ဒါအမှန်မဟုတ်ဘူးเนาะကျွန်တော်ဟို true ဟိုဟာသားလုပ်ပြီးတော့ကျွန်တော်ပြောလိုက်တာပေါ့เนาะဆိုတော့အဲ့ဒီလိုချစ်လွန်းလွန်းကိုအဲ့ဒီဥပဒေတွေစိုးမိုးอ่ะအဲ့ဒီဥပဒေကိုစန့်ကျင်ပြတာလို့အတိတ်ပဲယူရမှာပေါ့เนาะအဲ့တော့ဒီစကားထဲမှာအတ္တိဟာတွေအကုန်လုံးအနှစ်ချုပ်ပြီးတော့အကုန်ပါဝင်ထားတာဟုတ်လားအဲ့တဲကကျွန်တော်အရန်ကြိုက်တဲ့ dialogue တစ်ခုပေါ့ဗျာအဲသူတို့ရဲ့ Martin Luther King Jr. တို့လိုမျိုးသူတို့လူမဲကောင်းဆောင်တယောက်ကပြောရဲတာเนาะကျွန်တော်တို့ဟိုတဲ့ဝင်းရံနေတဲ့ဒေါသထွက်နေတဲ့လူအုပ်ရှိပေမဲ့တဲ့ကျွန်တော်တို့ဟာတဲ့အကျမ်းမဖတ်ဘဲဖြစ်နေကြရမယ်တဲ့နော်ဘာကြောင့်သူကအဲ့ဒါကိုပြောရတာတော့ဆိုတော့နော်အဲ့ဒီလိုလူတွေကိုတဲ့နော်ခမားတို့ကပြန်ပြီးတော့ရိုက်ချင်လိုက်တယ်တက်ပြက်လိုက်ချင်တယ်တို့လုတ်တချို့လူတွေကလုတ်ချင်နေကြတယ်အဲ့ဒီလိုရိုင်းရိုင်းဆိုင်ဆိုင်ပြန်တုံပြန်ကျင်နေကြမယ်ဆိုတာကိုသူတို့ကောင်းကောင်းသိတယ်တဲ့သူတို့လည်းအဲ့ဒီလိုပဲတဲ့ရိုက်ပြန်ပြီးတော့ရိုက်နှက်ပြစ်လိုက်ချင်တာပေါ့ပြန်ပြီးတော့တက်ဖြတ်ပြစ်လိုက်ချင်တာပေါ့ပေါ့နော်ဒါပေမဲ့တဲ့ကျွန်တော်တို့မလုံနိုင်ဘူးတဲ့နော်တခြားသူတွေသူတို့နဲ့အတူတူအဲ့ဒီလိုမျိုးအဖိနှိတ်ခံရတဲ့သူတွေကလည်းအဲ့ဒီလိုမျိုးအရိုင်းဆိုင်အဲ့ဒီလိုမျိုးဟာနဲ့ပြန်ပြီးတော့မတုံ့ပြန်ကြရအောင်လို့တို့တားကိုတားစီကြရမှာဖြစ်တယ်တဲ့နော်ဘာကြောင့်လုံးဆိုတော့တဲ့နော်အမေရိကန်ပြည်ထောင်စုကြီးကိုတဲ့ဒီချက်ပိုကောင်းတဲ့နေရာဖြစ်ဖို့အားအတွက်တောင်းလဲမှုတွေကိုလုပ်တဲ့အခါမှာတဲ့အတ္တိလိုမျိုးလှုပ်ချင်တယ်ဟဟ ला လှုပ်ချင်တယ်ဆိုတဲ့စိတ်ဆန္ဒကိုဟဟ ला ထိမ့်သိမ့်ပြီးတော့ဟဟ ला ခံစားလို့ခံစားမင်းတို့လောက်တာမင်းတို့လောက်တာဆိုပြီးတော့အဲ့လိုမျိုးအစွန်းစွန်းဆုံးအထိဟဟ ला ကိုကျင်တရားလိုမျိုးဟဟ ला ငါးပါးသီလလိုမျိုးအဲ့လိုမျိုးကိုစံနှုန်းတစ်ခုအဖြစ်ထားပြီးတော့အမြင့်မားဆုံးနေရာအဖြစ်ကိုသတ်မှတ်ပြီးတဲ့အခါမှာသူတို့ထိမ့်သိမ့်ကြရင်လည်းမှသာလေင်းတဲ့အခုထပ်ပိုကောင်းတဲ့အဲ့ဒီခေတ်ကာလတွေတော့1955နေပြီးတော့1980ကြာအမေရိကန်ပြည်ထောင်စုထက်ပူကောင်းမွန်တဲ့ပြည်တော်စုကိုသူတို့တိဆောက်လို့ရမှာဆိုတော့သူတို့ကသက်ဝင်ယုံကြည်ကြတယ်တဲ့ဆိုတော့เนาะအဲ့ဒါကအမေရိကန်ပြည်တော်စုတိဆောက်ရေးဆိုတဲ့เนาะပြည်တော်စုတိဆောက်ရေးဆိုတဲ့ပြည်တွင်းစစ်ပွဲကြီးထဲမှာเนาะ3တန်းကနေပြီးတော့တောင်ပိုင်းတစ်ခုထဲမှာလည်းလူမဲကျွန်3တန်းလောက်ထေခဲ့ပြီးတော့ဘဝတံပိုးတွေပြီးပြီးတော့မင်းလဲစစ်သားငါလဲစစ်သားဆိုပြီးတော့အဲ့လိုမျိုးဖြစ်နေတယ်လူအဖွဲ့အစည်းရဲ့သူတို့ရဲ့အခွင့်အရေးတွေရဖို့လှုပ်ရှားတဲ့ဆောင်ရွက်မှုတွေကိုတော့ဖြင့်အဲ့ဒီလူမျိုးတွေမာတီလူသာကင်းဂျူနီယာရဲ့ဥဆောင်မှုတွေနဲ့အဲ့ဒီလူမျိုးတွေဆောင်ရွက်ခဲ့ကြတဲ့ဟာတွေကိုဒီဇက်ကားထဲမှာတွေ့ကြရမြင်ကြရနိုင်တယ်ဟုတ်လားပြီးတော့ဖြောပြေးရေးနှုံးဆန်လေးကိုလည်းမြင့်ထားတာဖြစ်တဲ့အတွက်ဖြောပြေးရေးအသွင်လေးလည်းစောင်းတဲ့အတွက်ခင်ဗျားတို့ channel မြန်မာဟာတွေကိုပဲဟလာခင်ဗျားတို့မြင်းကိုလှဲมาတက်ပြီးတော့မောင်းလို့မျိုးလေခင်ဗျားတို့အဲ့မှာမျက်လုံးပေးပဲညာလဲမသိဘူးသိတယ်ဟုတ်အဲ့ဒီကဟလာမြန်မာစာတန်းတို့ဇာတ်ကားတွေကိုခင်ဗျားတို့ကြည့်ရင်ကြည့်အဲ့ဒါကြည့်လို့ပြင်းပြီဆိုရင်ခင်ဗျားတို့ Facebook ပေါ်မှာတက်ပြီးတော့တွေ့သမျှဆဲဟလာမတူသမျှရန်လုတ်ပြီးတော့နေပြီးတော့ခင်ဗျားတို့အဲ့လိုနေတယ်တော့ခင်ဗျားတို့ဘဝတွေအချိန်တွေကိုမတူ COVID ကဟလာတတမလိုင်းတို့ပြစ္စမလိုင်းတို့ဟာလာဒတမလိုင်းတို့ဘာလို့ညာတွေလာပြီးတော့လဲအကုန်လုံးလဲသိချင်းသိကြရမှာဆိုတော့ဟာလာမသိခင်မှာပေါ့ဗျာဟာလာဘလူမျိုးတွေကြီးကျယ်မြင့်မြတ်ပြီးတော့ခင်ဗျားတို့နေပြီးတော့ဘလူမျိုးတွေများခင်ဗျားတို့လောက်ကြမလဲပေါ့ဗျာအဲ့ဒါကျွန်တော်တို့ဗုဒ္ဓဘာသာမှာရှိတယ်နော်ကိုးသောလက်မဆက်ငင်စံသောလက်မကွေးခင်နော်အပမဒေတာတမဒေတာမမေမလျော့သောမပေါ်သောကျွန်တော်တို့ကဘုံကြီးခင်ဗျားတို့ထောက်ခံတဲ့ဟာမဟုတ်လို့ရှင်ခင်ဗျားတို့ကဘဲဥတလုံးကြက်ဥပြုတ်တလုံးစားတာဆာခင်ဗျားတို့ကဟာလာကိုကတက်တာတဖတ်မတက်တာကတဖတ်နေဆိုတော့
အဲ့ဒါတွေနဲ့တင်ခင်ဗျားတို့ချိန်ကုန်နေကြမှာလားငါဘေးကအကုန်လုံးစီကိုရောက်နေပြီနော်ဘေးဖရာသခင်ဘေးဖရာသခင်နေရာမှာအဲ့ဒီငတ်နေတဲ့သူတွေကိုအေးဆိုပြီးတော့စောက်နေတဲ့ပေါ့ဗျာစံစာနေတဲ့တော့ပမုံနေပြလိုက်တယ်လို့ဘာလို့ညာလို့တော့ဖတ်ဖူးကြားဘူးတာပေါ့ဗျာဒါပေမဲ့တော့ကိုဟာကိုပဲရှာဖွေစားတော့ကြာမှာပဲဆိုတော့ဒါလေးတွေပေါ့ဗျာပြောရင်လည်းကျုပ်ကလည်းဟိုဘက်ပရိုပဂနာလို့ဒီဘက်ပရိုပဂနာလို့လို့တော့မထင်နဲ့ကျုပ်ကမှကျုပ်စောက်ခွက်ကြီးနဲ့ကျုပ်ကစောက်ချက်မရှိကျုပ်ကပြောတာလေပြောတာဆိုတော့ကျုပ်ယုံကြည်ရပဲကျုပ်ပြောမှာပေါ့အဲ့တော့ခမားတို့နဲ့တော့မတူနိုင်ဘူးသိကြတယ်အဲ့ဒါတော့ဆိုတော့မတူတာကမတူလားမတူဆိုရင်လည်းမကြည့်နဲ့ပေါ့ဟုတ်လားဘာမှမလာပြီးတော့ disobedience လုပ်ကြပါပေါ့သွားပါခက်ဝေးဝေးမှနေကြပါပေါ့ဟုတ်လားအဲ့တော့မတူတာနဲ့ဟဲ့လားငါတို့နဲ့မတူဘူးဆိုတာနဲ့ဟိုဟာပဲရှိတယ်ဆိုတော့ခမားတို့ရဲ့အဲ့ဒီလူကနှစ်ဖက်ဟိုမှန်ကြည့်ပြီးတော့ဟလာဟိုဘာလို့ most to modi တို့ပြောသလိုပဲမှန်ကြည့်ပြီးအကြီးအကျယ်ပြိုင်နေကြတာဆိုတာမျိုးတော့မလုံကြနဲ့ပေါ့ဗျာမိမမင်းသမီးတွေကိုပြောတာပါ most to modi တို့ရခင်ဗျားတို့ ਨੇ မာလာနေအမှန်ကြည့်လိုက်တော့လေမာလာလေခင်ဗျားတို့ယုံမျိုးပဲခင်ဗျားတို့ကလည်းမာလာလို့ယုံမျိုးပဲ babylon နေပဲလေဆိုတော့အဲ့ဒီဟာတွေ ਨੇ တော့ဟလာကျွန်တော်လို့ဟလာငမိုင်ငယ်ိုင်းကောင်တောင်မှကျွန်တော်တောင်မှအဲ့လူမျိုးတွေဟလာအော်ဟိုဖက်ကြည့်ဒီဖက်ကြည့်နေအော်ဟလာအော်အေးမာတီလူသားကင်းတော့အော်အေးအခုချိန်မှာဟလာအမေရိကန်ခွင့်ရေးဘလောက်တောင်ရတော့ဟလာဂျော့ဖ်လိုက်ကြီးဖြစ်တဲ့အခါမှာဟလာအမေရိကန်ပြည်သူတရက်လုံးဟာဘလို့မျိုး resistant တွေထွက်လုကြတာရောဘလို့ခုခံကြတာရောဘလို့ဥပဒေစိုးမိုးရေးကိုဘလို့တွေတိဆောက်ကြတာရောဆိုတော့အော်သူတို့လူအဖွဲ့စီကဒီရုပ်ရှင်နေကြည့်တော့မှအော်သူတို့ကအဲ့လိုတိဆောက်ထားတာဆိုတော့အဲ့လိုဖြစ်မှာဗောဂျော့ဖ်လိုက်ကိုလုတ်တယ်လို့ဖြစ်မှာဗောနော်အဲ့တော့ဂျော့ဖ်လိုက်လိုမျိုးကိုရဲလုတ်တာကရဲလုတ်တာမှုလို့ငါတို့ကလုတ်တာငါတို့ကအဲ့ဒီလိုဂျော့ဖ်လိုက်လိုកောင်မျိုးကိုလည်းငါတို့ကအင်အားကြီးတဲ့အတွက်ဟလာငါတို့လိုအမဲတွေကဟလာငါတို့လိုအနီတွေကပြန်ပြီးတော့ဟလာလူများစုဖြစ်ပြီးတော့အာနာရေးရှိတဲ့အချိန်ငါတို့လက်ထဲတနက်ရှိတဲ့အချိန်မင်းတို့လည်းငါတို့ကပြန်လုတ်တယ်ဆိုပြီးတော့ခမရတို့ကဂျော့ဖ်လိုက်ကိုရဲကအဲ့ဒီလိုလုတ်တာမကြိုက်ဘူးဆိုရင်ခမရတို့လက်မခံနိုင်ဘူးဆိုရင်ခမရတို့အင်အားကြီးလာတဲ့တနေ့မှလည်းအဲ့ဒီရဲတွေလို့ခမရတို့ကမလုံမိအောင်လို့အတွက်ခမရတို့ဆောင်ရွက်ကြရမှာအဲ့တော့အခုနိုင်ငံရေးပြည်စစ်နေပါရင်ညာတွေပေါ်မှာဥဆောင်နေကြတဲ့ပုံကူတွေပါရင်ညာတွေလည်းအပမဒေတာတတ်မဒေတာလို့လောက်ကတော့ကျွန်တော်ဟလာဝင်ချတောင်းတန်ပြီးတော့ဟလာကျွန်တော်လျှောက်ထားတာပါဆရာသမားတွေကိုသိတော့ယုတ်လို့ကတော့ကျုပ်ကတော့စေတန်းအင်္ဂလိပ်စာအမှတ်50တမှတ်နဲ့ပဲအောင်တာကျုပ်ဆရာဝင်လည်းမဖြစ်ဘူးဘာမှမဖြစ်ဘူးခင်ဗျားတို့တိုင်းပြည်မှာဆရာဝင်တွေကလည်း philosophy တို့မြန်မာစာတို့ကိုပြောင်းလာပြီးတော့တတ်တာဆိုလို့ဆရာမောင်ကြီးတက်နဲ့ဒေါ်ကြည်အေးနဲ့နှစ်ယောက်ပဲရှိတဲ့တိုင်းပြည်မျိုးเนาะဆိုတော့ပါလေးပဲလုတ်လို့ပါလေးပဲပြောပေါ့ဗျာမမေးမလျော့တော့မပေါ့တော့ပေါ့ကျုပ်တို့ကတော့ဟုတ်တယ်မူးလို့ပြောတာ fish လို့ပြောတာကျုပ်ယုံကြည်တာကျုပ်ပြောတာ bravery နဲ့ငါအထင်ကြီးရင်ပြီးရောငါထောက်ခံပြီးရောငါကြိုင်ပြီးရောလို့ပြောတာမဟုတ်ကျုပ်ပြောသွားတဲ့စကားတွေထဲမှာဘသူကမှလက်မခံနိုင်တဲ့ဟာတွေကြီးရယ်ပဲကျုပ်ပြောတာအဲ့ဒါက this is me ပဲပေါ့ဗျာအဲ့တော့ကျုပ်တို့ရဲ့ဆရာဟာလာကျုပ်တို့မှတ်ရိုင်းနေဟုတ်တယ်ကျုပ်တို့ဆရာဒေါက်တာတန်ထွန်းတို့ဘာလို့ညာတို့အဲ့လိုပဲကျုပ်တို့ကိုအသွင်သွင်ဆုံးမသွားတာသူတို့ဒီတက်တောင်ရိုင်းနေရိုင်းအောင်ပဲသူသားရှိနေမင်းပြောတာအဲ့လောက်တင်ပြောတာမင်းအများကြီးလို့သေးတယ်သူတို့ဘလို့ပြောပြမှာဆိုတာမျိုးတော့မှသင်ပေးလိုက်အောင်မယ်လို့ကျွန်တော်ကတော့ယုံကြည်တယ်ဆိုတာလေးကိုကျွန်တော်ပြောရင်းနဲ့ဒီကနေ့ညမူးလို့လွှင့်တာပေါ့ဗျာလိတ်တိုက်ရှိုးလို့ကျွန်တော်ရေးထားတယ်လာပြီးတော့ဟလာလူပါဝါးစရာမလိုဘူးလည်းတော့လူပါမဝါနဲ့ကျုပ်တို့ကခမရတို့တက်အစာပေါင်းများစွာလူပါဝါးစရာမလိုပဲနဲ့ဝါတတ်တယ်နော်အဲ့တော့အဲ့ဒါလေးတော့ကိုပဲပြောရင်းနဲ့ပေါ့ဗျာထရေလာတို့ဘာလို့ညာလို့တော့ကျွန်တော်ထိုးမပြတော့ဘူးထိုးမပြတော့ဘူးဆိုတော့ပြီးရင် comment အောင်မှာကျွန်တော်ဒ
download လုပ်ရမယ် link ကိုကျွန်တော်ချထားပေးလိုက်မယ်ဘာလို့လဲဆိုတော့ copyright ရှိလို့အဲ့ဒါကြောင့်မလို့တယောက်တည်းတည်းအဲ့လိုမနာမနေပြောသွားတာနော်ဆိုတော့အဲ့ဒါလေးလောက်ပဲပြောရင်းနဲ့ကျုပ်ဖာသာကျုပ် record နဲ့ကျုပ်ဖာသာကျုပ်ဖြစ်အောင်ကျုပ်ဖွင့်တာခင်ဗျားတို့ကြည့်ဖို့ထွင်တာမဟုတ်ဘူးကြည့်ချင်းကြည့်မချင်းချင်းနဲ့ကြည့်သူလည်းမတင်ဘူးနော်ဆိုတော့ okay ပါနော်အဲ့တော့ပုံမှန်ပေါ့ဗျာသတင်းအစီအစဉ်တွေဘာတွေညာတွေကိုလက်ကရုံးတွေဘာတွေဝတ်ပြီးတော့စာတင်တဲ့ဟာမဟုတ်တဲ့အစီအစဉ်မျိုးလေးတွေဘာမျိုးလေးလဲပြန်ပြီးတော့လုံနိုင်အောင်ပေါ့ဗျာလုံနိုင်အောင်ဆိုတာအကမေအပြင်ရောက်ပြီးတော့ပြောဆိုပြီးတော့လုံနေတဲ့လူတွေထပ်တော့လဲကျုပ်တို့ကကောင်းအောင်လုံမှာတော့ကျုပ်ကလည်းကျုပ်အစီအစဉ်ကျုပ်တင်ဆက်ချင်တာပေါ့ဟုတ်လားသူတို့တွေပြောရတာမဟုတ်ဘူးသူတို့တွေပြောတတ်တာမဟုတ်ဘူးလေကျုပ်တို့လည်းပြောတတ်တယ်ဒါပေမဲ့ပြောမရဘူးဟုတ်လားအများအဲ့လိုမျိုးများထားပါတော့လေအဲ့ဒါတွေကကျုပ်တို့ရဲ့စင်ကြုံတရားမှာကျုပ်တို့ဘာကျုပ်တို့ဟုတ်လားကုခင်ဝန်းကြီးရဲ့မြားပရင်တခြင်းလိုပဲပေါ့ဗျာအဲ့တခြင်းလေးညီးပြီးတော့ပဲသူတို့ကတော့သွားမှာဆက်သွားမှာဆိုတာလေးကိုပဲပြောရင်းပေါ့ဗျာသူတို့အခုတည်းရဲ့ထုတ်လွှင့်နေမှုလေးကိုဆုံးသက်လိုက်ရပါတယ်ဗျာဟုတ်